ားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ခေါက်မှာတော့ရှာရီရွှေဦးတောင်ရေးစားထားတဲ့လမ်းနဲ့တွဲစက်သိမ်းပိုင်းကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာလမ်းနဲ့တွဲစက်သိမ်းပိုင်းအခန်း14မောင်ချစ်ခံဒီထို့တစ်ခေါက်ရန်ကုန်သို့လာရ၌သုံးလေးရက်မြနေထိုင်သွားသည့်သို့တွင်ရုံသက်ချင်းဖြစ်သောနေ့ခင်းချိန်များတွင်ဦးအောင်ဖေးနေသို့နေတိုင်းလိုပင်တစ်ခေါက်မြသွားရောက်လည်ပတ်သက်သည့်ဖြစ်ရာထိုအိမ်သို့သွားသည့်ခါတိုင်းလက်ချီးတက်တက်ပဲခါမြသွားဖူးသည်မရှိချေပထမခေါက်၌အထည်အဝတ်များဒုတိယခေါက်၌လိမ္မော်ကျွဲကိုပန်းဒီစားသည့်တည်သည်များတတိယခေါက်၌ဒဇင်ပန်းများစတုတ္ထခေါက်၌မိတ်ဆွေပွဲစားသူကပေးလိုက်သည့်ဆိုသည့်ငရဲ6ငပုတ်6များစသည့်တို့ကိုလက်ဆောင်အဖြစ်နှင့်ယူဆောင်သွားခဲ့သည့်တာလင်ဖြစ်ချေသည်မုန်းစီလိုတရားနှင့်တို့ချစ်စီလိုအစားနှင့်ပို့ဟုသောစကားပုံတိုင်းလောဘကြီးတော်မျိုးတွင်ပါဝင်သည့်မင်းတော်ကြီးတော်ကြီးဝင်းသည့်မောင်ချစ်ခံ၏အစားအစာတို့ကိုစားရတော့ခါ၌ရှိနေပြီးသောခင်မင်ချင်းမြတ်တာသည်တစ်ခေါက်တည်းတစ်ခေါက်တိုးတက်ပွားများလည်းရှိခြင်းထိုတော်တွင်၌မောင်ချစ်ခံသည်လည်းသမီးကိုလှဲ့မိစားမိခင်ကိုလှဲ့လျက်ရှိသကဲ့သို့မိမိပေါ်၌တော်ကြီးဝင်း၏ခင်မင်မှုယုံကြည်မှုအထင်မြင်ကြီးမှုအတွက်သာလျှင်အခါခတ်သိမ်းကြိုးပမ်းအားထုတ်လျက်ရှိခြင်းမိမိရည်မှမူမိခင်တော်ချင်ဝင်းနဲ့မောင်ချစ်ခိုင်တို့ဇီဝဝင်လက်ရှိနေခြင်းကိုတွေ့မြင်ရတော့ခါတွင်မောင်ချစ်ခိုင်၏ရွေချက်ကိုရှေးမိသည်ဖြစ်သောကြောင့်ခေမောင်ကလေးတို့စိုးရိမ်ပူပန်ခြင်းဖြစ်ခဲ့မိ။တို့ဖြစ်၍မောင်ချစ်ခိုင်ကပေးသွားသောဒဇင်ပန်းများကိုမိခင်အမိန့်ကြောင့်ပန်းစင်ရတော်လဲနှိမ့်မြှုပ်ခြင်းမရှိလာခြင်း။ထို့ကမိမိရည်ကဒဇင်ပန်းတွေပေါ်ဦးပေါ်ပြမှုဖျားတင်ရမကောင်းဘူးလားမိမိ။အများကြီးပဲသမီးရဲ့တချို့ကိုဖျားသိမ်းပြီးတချို့ကိုသမီးပန်းတာပေါ့မောင်ချစ်ခိုင်ပြန်သွားပြီးဒီနောက်တနေ့၌ဦးအောင်ဖေးဒီတော့မှပြန်လဲဆက်ရောက်ခဲ့လျာသမင်းပွဲ၌မိမိရည်ဒီမောင်ချစ်ခိုင်လက်ဆောင်များကိုမိခင်ဖြစ်သူကလက်ခံထားကြောင်းကိုတိုင်တန်းသောနေမျိုးနှင့်မဟုတ်ပဲဖခင်ကြီးသိစေလိုသည်ဖြစ်သောကြောင့်ဒီငရဲ6လည်းမကောင်းဘူးလားဘေဘေကောင်းတယ်ဟေးပေါ်ဦးပေါ်ဖျားနေသူတဲ့သမီးဈေးသွားသလားတဲပြီးငရဲ6ရွေးကောင်းပါလားသမီးထိုခါရည်ရည်ဒီမျက်စိမှိတ်နေတော့မိခင်မျက်နာကိုမကြည့်ပဲရည်ရွေးတတာမဟုတ်ပါဘူးဦးချစ်ခိုင်ကလက်ဆောင်ပေးတာပါဦးအောင်ဖေးဒီထမင်းပွဲမှာစက္ကနဲမော့ကြည့်လေဘေကဦးချစ်ခိုင်လဲရည်ရည်ကပဲခူးမြို့ကဖေဖေတို့ကမ္ပဏီဖွဲ့မဲ့စက္ကတရီဦးချစ်ခိုင်လေဟေးသူ့လာသလားလာတယ်ဖေဖေရဲ့သူ့ပေးသွားတဲ့ငွေ6ပို့ဦးအောင်ဖေးဒီလက်ဆောင်ယူခြင်းကိုမနှက်သက်တော့လဲဘာမှမပြောသေးချင်းသမင်းစားပြီး၍တစ်သည်စားကြတော့ကထုခါကြီးကြီးကဖေဖေဒီလိမ္မော်ဒီထုခါမိခင်ဖြစ်သူတော်ဝင်းကြီးကကြားဖြတ်၍မိမိကြီးစွန့်လောင်းလိုက်စမ်းစွန့်တော့ရက်နေတယ်စွန့်လောင်းရာမှပြန်လာတော့ကဦးအောင်ဖေကလိမ္မော်ဒီကဘာဖြစ်တယ်လဲသမီးထုခါတော်ဝင်းကြီးကတဲပြီးတတာတရားကောင်းတဲ့တငယ်တယောက်ပါပဲကြီးကြီးတို့ဖေတစ်သည်တွေငါ6တွေယူလာလိုက်တာပန်းတွေလုံးကြီးတွေကောမိမိအဟမ်းလက်ဆောင်ကြောင်းကိုကြုတ်ဖြိုးဘူးတယ်မဟုတ်လားជីကြီးတို့မေပြောဖူးပေမဲ့ဒါကပါဆိုင်လို့လေជីကြီးတို့ဖေသူပေးတာကရာထူးလို့ချင်းလို့အမှုကိုလွတ်ပြအောင်လို့ဒီလိုပေးခြင်းမျိုးမဟုတ်ပဲမိဖြစ်ဆွေဖြစ်တတာပေးပေးတာပဲជីကြီးတို့ဖေဟုတ်တော့ဟုတ်ပါရဲ့နှုတ်ပေမဲ့မယူတာตาကောင်းတာပေါ့ခုနင်ကပြောသလိုရာထူးအတွက်အမှုအတွက်ပေးခြင်းမဟုတ်ပဲမိဆွေတဘောနဲ့ပေးခြင်းမျိုးကိုဘယ်လိုလုပ်ပြီးညင်းရမလဲမယူလို့ရရမကြပေဘူးလားជីကြီးတို့ဖေသားလဲဟုတ်တာပဲသို့တော့နောက်နောက်မယူခဲ့အောင်အာမပေးတာကောင်းတယ်အာမပေးရပါအောင်ရှင်ရည်ကြီးကိုမေးပါတော့ပတ်စံယူဖို့တောင်ပြောပါသေးတယ်ဦးအောင်ဖေကရည်ကြီးကိုမော်ကြည့်ရဟုတ်တော့ဟုတ်တယ်ဖေဖေကဲလုံပြီးရှိစေသို့တော့နောက်ကိုပေးရင်ဘယ်နည်းနဲ့မှလက်မခံနိုင်ဘူးလို့တခါလေးပြောထားလိုက်ရှင်းပါတာရှင်ပြောကျုပ်တို့တော့အားနာပါတယ်မပြောချင်ပါဘူးကောင်းပြီကျုပ်ပြောမယ်ခင်မောင်ကလေးဒီညတိုင်းလာတတ်သောထုံးစံတိုင်းတီးမှုတ်ရည်တွေတရောနဲ့ရောက်လာတော့ခါမိမိရည်ဒီမောင်ချစ်ခိုင်ဒဇင်ပန်းများကိုခေါင်းမှဖြုတ်၍တိမ်ထားလိုက်ခင်မောင်ကလေးမှာဒဇင်ပန်းများရဲ့အကြောင်းကိုမေးမြန်းမိမဟုတ်တော့လဲမိမိရည်ဤစိတ်ထဲ၌လုံဟန်မရှိသောကြောင့်ဖြစ်ချေသည်ခင်မောင်ကလေးဒီထိုညကမိုးနဲ့ဒေဝီဘောလေကိုစန်းနားနဲ့တွဲ၍တီးဆိုပြီးနောက်ချစ်ကြိုက်ကြောင်းကိုဖွင့်ဟပြောဆို၍မိမိရည်ကထိုကိစ္စကိုလူကြီးမိဘများနဲ့လွှဲထားခဲ့သည်ဖြစ်ရာခင်မောင်ကလေးမှာတချင်းဤလှုံ့ဆော်မှုချက်တချင်းဤလှုံ့ဆော်ချက်ကြောင့်ပြောဖို့ရမကြံရွယ်သေးပဲလျက်နဲ့ပင်ပြောခဲ့မိခြင်းဖြစ်ချေသည်အချောင်းကိုဆိုတော့ဦးအောင်ဖေနှင့်ဒေါ်ဂျီဝင်းတို့အားမိမိမေတ္တာကိုထုတ်ဖော်ပြောဆိုခဲ့သောသဘောတူများမိဟု၍မျှော်လင့်ဖွယ်ရာရှိသောညာလဲမိမိယင်းနှင့်မိမိတို့ထိမ်းများလက်ထက်ရည်တွင်အနောက်ရှက်ကြီးတစ်ခုရှိနေသောကြောင့်ဖြစ်ချေသည်
ထိုနောက်ချက်ဒီကဦးအောင်ဖေနဲ့ဒေါ်ကြည်ဝင်းတို့ဒီတယောက်တည်းသောမိမိတို့၏သမီးကိုမိမိနှင့်ဖြစ်စေအခြားသူတို့တယောက်နှင့်ဖြစ်စေထိမ်းများလက်ထပ်ပေးစားပြီးနောက်တတ်နိုင်ခဲ့ပါလေမိဘများနဲ့မခွဲစေဘဲအတူတကွနေထိုင်လိုကြသည်မလွဲဖြစ်ကြသည်ခေမောင်ကလေးကလည်းတားတယောက်ဖခင်တယောက်နေထိုင်ရသောဖခင်ကြီးနှင့်မိသည်နီးနှင်းများခွဲခွာ၍နေထိုင်နိုင်မည်မဟုတ်ချေတို့ဖြစ်သောကြောင့်ခင်မောင်ကလေးသည်မိမိနှင့်ဦးအောင်ဖေတို့တမျိုးတည်းတူအစိုးရကခန့်ထားသည့်ကာလပတ်လုံးတယောက်နှင့်တယောက်လျှော့ပေါ့၍ပေးမည်မဟုတ်ကြောင်းကိုသိမြင်သည်ဖြစ်၍အသည်းကိုလိုတော်လဲအပင်ကိုမချိုင်သေးဘဲစောင့်ဆိုင်နေခဲ့ခြင်းဖြစ်ကြသည်တို့ဖြစ်၍ခင်မောင်ကလေးသည်မိမိရီတို့နေတို့ခါတိုင်းနည်းသူတယောနှင့်လာရောက်၍တယောနှင့်ဆန်းရသွဲကလူကြီးများအားဖြောဖြေးလေးရှိတော်လဲမိမိမေတ္တာကိုမူလူငယ်ချင်းချင်း၎င်းလူကြီးများအား၎င်းဖွင့်ဟပြောဆိုခြင်းမပြုခဲ့ခြင်းမိမိရီမူကယခင်ကမူခင်မောင်ကလေးပြောလို့သည့်အခါမှပြောစီတော်ဟုတဘောထားလျက်အမှန်မဲ့နေခဲ့မိတော်လဲမောင်ချစ်ကိုင်နှောက်လာတော်ခါတွင်မူကခင်မောင်ကလေးအားပြောစီလိုလာချည်ပြီတို့ရတွင်အိန္ဒြေရှင်ဖြစ်သောကြောင့်လဲတိုက်သွန်းဖို့ခရင်လည်းရှိဦးအောင်ဖေတော်မှပြန်ရောက်သည့်ညာ၌ခင်မောင်ကလေးနှင့်မိမိရီတို့သည်တယောနှင့်ဆန်ရတွေ့၍လူကြီးများရှိတွင်တီးထိုးပြီးနောက်ရီရီကဆန်ရကိုယထာ၍မေမေတို့ဖေဖေတို့အိုးဖေကသမီးကိုကိုမောင်ကလေအတန်သိကောင်းနေဖေဖေအဆုခန်းကြည့်စမ်းဟုတ်ကဲ့လားဟေးခင်မောင်ကလေးတပုတ်လောက်လုံဆန်းလေကွယ်နားထောင်ကြရအောင်ခတ်တူးတူးပေါ့ကွယ်ခင်မောင်ကလေးမှာရင်ငယ်တို့မိမိရေကထိုးညားမှဖြစ်ပျက်ကိုထုတ်ဖော်ပြောချင်းဒီကမိမိပြောရမည့်စကားကိုပြောဖို့တတိပေးချင်းဖြစ်ကြောင်းရိတ်မိတော့ကြောင်းမိမိရည်မျက်နှာကိုကွက်ခနဲ့လှမ်းကြည့်လိုက်ရာမိမိရည်လဲရှေ့သို့တက်တက်ပြင်၍ထိုင်လိုက်၏အတန်မကောင်းပါဘူးရဲ့ခွေးရလဲနေတဲ့အတန်မျိုးထဲကပါထိုခါတော်ကြည်ဝင်းကမဆူဘူးဆိုရင်လဲမလောက်ရှာပါစေနဲ့မိမိရည်တို့ဖေထိုခါရည်ရည်ကမျက်နှာမလဲတော့ပဲဆူဘူးတယ်ဆူလဲဆူသက်တယ်အဆူခိုင်းကြည့်မိမိထိုခါတော်ဝင်းကြီးဟာဟုတ်လားခင်မောင်လေးတခါတော့ဆူဘူးပါတယ်တော်တော်လူကြိုက်နဲလေတော့ရက်ထားလိုက်ရပါတယ်ထိုခါရည်ရည်ဒီမျက်နာတုံမှုနဲ့အလကားမိမိသူမဆူချင်းလို့ကြီးများနေတာလူကြီးများမူကားလူငယ်နှစ်ယောက်တို့လွတ်ဝတ်သောအိဗေကိုနားမလည်ကြချင်းဦးအောင်ဖေကကိုင်းွယ်လှုပ်ပါခင်မောင်ကလေးမိမိကြီးလည်းတုံးရတော်သူတို့၏ပြုံးရှင်သောမျက်နှာနှင့်လှည့်ကြည့်ပြီးနောက်ဘွဲခံပေးလေ၏မလှုပ်ပါနဲ့မိမိကြီးတေးချင်းကြီးတော့မရပါဘူးဘွဲမခံပါနဲ့မိမိကြီးသည်အတန်ပြောင်း၍တေးခံပေးလေ၏မင်းနဲ့တော့ခင်မောင်ကလေးမှာဘောလေ၌ကျွမ်းကျင်သူဖြစ်သည့်တိုင်းတင်းပြန့်အေးကြီးအစကြီးယောက်ျားဆိုရန်ဘောလေကိုမတိုးလုံးမဆွဲလုံးမကျဲလုံးမတိုးလုံးသောအတန်ဖြစ်ခက်အေးအေးသည်ဆိုလျာအဆူအသည့်အံကြလှသောကြောင့်အသည်းမောက်နားလေသောဦးအောင်ဖေနှင့်ဒေါ်ကြည်ဝင်းတို့၏ချီးမွမ်းခြင်းကိုခံရပြီ။ဦးအောင်ဖေကတော်ပါပြီကွယ်မင်းတို့နှောက်ကဖြင့်တဲလိုက်တဲကြိုက်ပါပြီ။ဟုတ်အမတ်မဲ့ချီးမွမ်းလိုက်ရာလူငယ်နှောက်တို့မှမျက်နာပြတ်သွားကြလေ၏။အခန်း15တနေ့တော်တနင်္ဂနွေနေ့၌ဘကိုးမြို့မှရာဆွေးဝင်ကြီးဦးလာဘော်နှင့်ဇနီးတော်များရင်တို့သည်တားငယ်သမီးငယ်များနှင့်မော်တော်ကားဖြင့်ရန်ကုန်သို့အလဲပတ်လာရောက်ကြ၍ဦးအောင်ဖေ၏နေ၌တဲကိုကြလေ၏ဖယားပထိုးရှိခိုးပူဆော်ကြပြီးသည့်နောက်ဦးလာဘော်ဇနီးခင်မွန်းတို့သည်ဦးအောင်ဖေအိမ်သားတစုတို့နှင့်အတူနေ့လယ်စာလက်ဖက်ရည်တောက်ကြ၍အရာရှိနှောက်တို့သည်ရှေ့ကန်းတို့ထက်ကကိုပွေဆိုင်တင်းချောင်းကိုနှီးနော်ပြောဆိုဆွေးနွေးနေကြစဉ်မိမိရည်ဒီကလေးများကတည့်ရသည့်ခုဆိုရန်ခေါ်တော်ကြောင်းဝင်းအတွင်းရှိတည့်ရပင်များသို့လာ၍တန်ချူနှင့်ခြူပေးလျက်ရှိ၏တို့ဖြစ်၍သမင်းစားခန်း၌မင်းကတော်ကြီးနှစ်ယောက်ထဲကြံ့နေရကြစဉ်တော်မြရင်ကကျုပ်တို့ယခုလာခြင်းကအလေတသက်မဟုတ်ဘူးမင်းကတော်နားဘူးတဲ့လူကနေ့ရှိနေတည်းများလာလာပြီးနားဘူးလုံးလို့လာခဲ့ရခြင်းဖြစ်ပါတယ်ဘယ်သူကမှဘာကိစ္စနဲ့နားဘူးလို့ပါလဲမင်းကတော်တခြားလူဟုတ်ပါယူလာမင်းကတော့သူတော်မောင်မောင်ချစ်ခင်ပေါ့တကြီးကြီးပူစာလုံးလို့မသွားမပြီးဘူးဆိုပြီးချောင်းတဲ့တင်းငွေနဲ့ရွေးပြီးထွက်လာခဲ့ရတာပဲထမင်းရည်ပူလာရှာလွဲဆိုတာလို့မင်းတို့မိမချင်းကြည်လောက်ကြပါတော့ဆိုလို့ပြောကြည့်ရတာပဲစကားလုံးမီရှိမထားနိုင်ရင်တော့တော်တဲ့တငယ်ပါပဲမင်းတို့ဘဲနဲ့လေအလာများနှောင်းနေသလားထုခါတော်ဝင်းကြီးကလူကြီးချင်းစစ်စစ်ထားတာကတော့မရှိသေးပါဘူးမင်းကတော့ပြောလာကြတာတွေတော့ဒူးနဲ့သေးပါပဲနှုတ်ပေမဲ့ကျမတို့သမီးကလေးစင်မကုံတက်သေးအောင်ရှိနေလို့တေးသေးချာချာစကားလက်ခံပြီးမရှိသေးပါဘူးမင်းကတော်ဒါဖြစ်စိတ်ကူးမလွဲပါနဲ့မင်းတို့မြင်တဲ့အတိုင်းအင်မတန်တော်တဲ့လူငယ်ပါမင်းကတော်ရုပ်ရည်ရောလူစွမ်းလူစရောပျော်ရည်စူစရောအရွယ်ရောဂုံရောပစ္စည်းရောအကျင့်စာရိတ္တရောစိတ်နေတဘောထားရောဘယ်ဘက်ကမှလူတွေသိမရှိအောင်တော်လာပါတယ်မင်းကတော်
咪咪姨奶奶谁端脑来等你那边这妈妈的米血烟来了到我们看不这老辈这妈片这不叫把人命肉命肉表的路吧比呗流泪啊肉片爸妈苏婆也不是吧比不多多这妈奶奶比奶奶给咱们好照顾命肉提着台都陪陪我这妈表姐把命肉这妈跟咪咪姨说都妈的人路这不差了么都抢到他面前嘛乌翁陪个给你家的老人命肉带多弄谁顾不了呢高马比明罗哦大车这库没你的人啊给予的保住人毛切看看老为了啥他当铺得把没的明罗耶高马比明罗喏别多老子卡片来把没明罗李阿谁也对嘛这么杀一车来把没汉邦波白也能明罗这么高的谁都把嘞带都把没谁吃吧就看到那秘密人呢格里面带来加罗江都是高过平平的不过都闹得靠阿雷拉家人家呢都没有人家骂他开里咪咪姨妈可以拉没没把个里掉皮鞋多长咪可能都没有人都以念了他过名家面呢咪咪照顾表叔带面来西家长谁咪来的片源可以忙个里面那个过可能谁天来包拉的片但马鸡差咪来天猫格里闹内片乱钱交银股，没一米小肉咪咪姨妈，一路闹内钱水的到大江，什么在白莲内，鼻子老多给啥股，阿姐阿奶自家是土味，剩下钱用到米的家伙，剩啥米？乌拉宝都是你看不的，伢内看钱赚，不过都变到家里呀，多看你赚，明朝年后掉钱对手人，得看哪个里面，看伢开赚，多几万个。သူတို့သားပါနှောင်းရဲ့တဘောထားကိုတော့မပြောတတ်ဘူးကျမတယောက်ကတော့ဖြစ်သူ့ဘက်သားလုံးလုံးပါပဲလို့မောင်ချစ်ခိုင်ကိုပြောလိုက်ပါမင်းကတော့ဟုတ်ကြဲ့၍မှားထားလိုက်လေထုံညာ၌ခင်မောင်လေးဒီခါတိုင်းနီးသူတယောက်ကလေးနဲ့လာရောက်၍မကြာမီတွင်းကဆရာများထံမှအတီးတီးတက်ယူထားသောပုံပြနေတဲ့အစကြီးပတ်ပြူကိုအင်းရှိခန်းတွင်မိမိရည်စနဲ့နဲ့ကန့်ညိလက်ရှိကြရာကန့်ညိခါစားပထမညမှာနှစ်ဦးလုံးတေးချင်းမကြေသေးသည့်သောကြောင့်အထစ်ထင်းငေါငေါရှိနေသေးသည်ဖြစ်နာထောင်ဖွဲရမကောင်းတဲ့အောင်ဖြစ်နေသေးရကအကောင်းဆုံးမှကြိုက်သက်သောဦးဖေဒီကိုင်ကိုင်ကိုင်နှိကြအောင်တိုက်ကြအောင်ဟုပြော၍အဲ့ခမ်းမှထွက်သွားပြီးလင်စာကြည့်ခန်းတို့ဝင်သွားလေ၏မင်းတော်ကြီးဒီလည်းတခဏမျှကြံနေရပြီးနောက်ဦးဖေဒီခန်းတို့လိုက်ဝင်သွားလေ၏ဦးဖေဒီပလိတ်ကြီးဖြစ်သည့်တိုင်ဒေါ်ချီဝင်းမျက်နှာကိုမြင်ကာများနဲ့တစုံတစ်ခုပြောဖွဲရရှိကြောင်းကိုရှိမိတယ်နဲ့ဖတ်နေသောစာအုပ်ကိုချထားပြီးလင်ပါများလည်းမိမိရို့မေတော်များရင်တို့လာကြတာကအလဲတက်တက်မဟုတ်ဘူးမိမိကြီးတို့ဖေရဲ့တာရည်သမီးကြီးပဲဦးအောင်ဖေဒီစာကြည့်မျက်မှန်ကိုဖြုတ်ထား၍ဆိုပါဦးတခြားဟုတ်ယူလားကိုချီးမွမ်းနေတဲ့မောင်ချစ်ခင်ဖို့မုံကြီးတဲ့လဲပတ်တဲ့တွက်လက်တဲ့လူကင်းပါတဲ့နဲ့ကိုတနည်းကချီးမွမ်းတည်တယ်မဟုတ်လားဟောအခုတော့တမတ်တော်ချင်းလို့တဲ့အပြိုခိုင်းလိုက်ပါကောလားရှင်ထို့ခါဦးအောင်ဖေကကျုပ်ချီးမွမ်းတာကငွေကိုအပ်ဖို့ယုံကြည်စိတ်ချလောက်တဲ့အကြောင်းတသက်ကလားမိမိကြီးတို့ဖေသမီးကိုပေးဖို့ဆိုတာကတမျိုးကပဲဗျမှန်ပါတယ်မိမိကြီးတို့ဖေနှုတ်ပေမဲ့ကျမအကဲခဲရသလိုဆိုဖြစ်တော်တဲ့လူငယ်တယောက်ပဲလို့ထင်မိပါတယ်ဒီကြီးကတည်ခတ်တဲ့မိမိကြီးတို့မေခုကာလလူတွေကဘာကြည့်ကြသလဲဆိုတော့ငွေဘလောက်ရှိသလဲဘယ်လောက်တင်တယ်မလဲလာခဘလောက်ရသလဲတားကြီးမများကြီးရှိသလားဒါတော့ပဲလွန်ဆုံးကြည့်တတ်ကြတယ်တိထက်ပူပြီးကြည့်တတ်တဲ့လူကခက်ရှာရှာပဲဗျဒီထက်ပူပြီးဘာများကြည့်ဖို့လိုသေးတယ်မိမိကြီးတို့ဖေအရေးကြီးဆုံးတစ်ချက်ကြံနေသေးတယ်ဗျဘယ်ချက်ပါလဲရှင်လူမာမျိုးကျက်မာရိုးဆိုတဲ့စကားဟာအလကားစကားမဟုတ်ဘူးမိမိကြီးတို့မေပစ္စည်းဘလောက်ပေါ်ပြီလူဘလောက်တော်တော်မျိုးရိုးစားတွေညံ့ပြီဆိုမှဖြင့်ကျင်းထဲကြက်တဲ့ကြတဲ့ခါမှာအင်မတန်အတရေပြတ်စာဖြစ်တတ်ပါတယ်ကျုပ်ကမောင်ချစ်ခင်ကိုမျိုးရိုးစားတွေညံ့တယ်လို့မဆုလို့ပါဘူးတော်ပုံရပါတယ်သို့တော့ဘယ်လိုအဆက်နွယ်ဘယ်လိုမျိုးရိုးဖြစ်တယ်ဆိုတာကိုကျုပ်တို့ဘာမှသေးသေးချာချာမသိရသေးဘူးဗျဒီလိုအရင်မျိုးဆိုတာအမှန်အစအတွေ့အော်နဲ့အလုံးလုံးကြောက်ဖို့မသိဘူးဗျ။သူ့အမျိုးနဲ့ကို့အမျိုးဆက်တွေ့ကြရမှာဖြစ်လေတော့နှောင်ပေါက်ဖွားမဲ့ကျုပ်တို့မြေကလေးတွေမြေကလေးတွေရဲ့မျက်နှာကိုပါထောက်ထားပြီးမဆက်တွေ့မီကတေးသေးချာချာတတ်တတ်အံ့မသိရဘဲနဲ့အရန်ကရောလှုပ်လှုပ်ဖို့မှန်လျော်ပါဦးမိမိရုံးမေ။မောင်ချစ်ခိုင်ရေချင်းကိုဂျင်းနဲ့ယုံများမကလူကိုပင်သူသားတယောက်တွင်ခင်မင်ပြီးဖြစ်တော်တော်ကြည်ဝဲမှာဥုံဖိန်နီးလန်းကြသောစကားကိုပင်မချေနှံ့နိုင်ပဲတွန့်၍တက်လိုက်သည်။ကျမတို့ကိုယ်တိုင်လည်းမျက်စိနဲ့မြင်ကျမတို့အကျိုးကိုလိုလားတဲ့တော်မြရင်လင်များကိုယ်တိုင်လည်းနေ့စဉ်များမျက်စိနဲ့မြင်နေကြရလို့ကျေနပ်ပြီးလူတယောက်ကိုကိုယ်တိုင်လိုက်ပြီးမမြင်နိုင်တဲ့ဇာတိကလေးတွေနဲ့မကန့်ကွက်ထိုက်ပါဘူးမိမိကြီးတို့ဖေ
ပြီးတော့တချောင်းကလည်းရှိသေးတယ်။ပါလဲဆိုတော့အေးရှိမှခုရှိနေတဲ့ခင်မောင်ကလေးကိုဒီကိစ္စမှာထည့်သွင်းပြီးဆင်ခြင်ပေးဖို့ရှိပါပြီတဲ့။ဒီလောက်တော့နေရှိသမျှဒီအိမ်ကိုလာနေခြင်းဟာခမည်းတော်ကျို့တို့ကိုမြင်ချင်းတွေ့ချင်းလို့လာတဲ့လက္ခဏာမဟုတ်ဘူး။မိမိရည်ကိုစုံမတ်လို့လာတဲ့လက္ခဏာနဲ့တူတယ်။တငယ်ကပလိတ်ပြီမဲ့ရှက်တက်ယွန့်တက်လို့ယခုမပြောသေးပြီမဲ့တနည်းနည်းတော့အီကံမောက်ချပြောတော့မှာပဲ။ဒီတော့သူ့ကိုလည်းကျို့တို့ထဲ့ပြီးဆင်ခြင်ပေးရလိမ့်မယ်။ပြောချင်ရင်ခုလောက်ရှိပြောရဖို့မိမိရည်တို့ဖြင့်အသေးအမုတ်ဝါသနာပါလို့သူ့ဟာသူလာနေတာနဲ့တူပါတယ်။မဟုတ်ဘူးနော်။ခမားမသိဘူး။တနည်းတော့အီကံမောက်ချပြောလိမ့်မယ်။အကယ်၍ပြောခဲ့ရင်ကျို့တို့ကိုယ်တိုင်ကလည်းအစိုးရမှုထမ်းဆက်နယ်သူကလည်းမျိုးရိုးနဲ့တကွာသူကိုယ်တိုင်အစိုးရမှုထမ်းဖြစ်ပေတယ်တကယ်တကယ်ဆိုတော့အရာရှိသားသမီးဟာအရာရှိနဲ့ထိမ်းများရမှတသက်အလုံးစီးပွားကြိုက်တယ်နော်ခမည်းမသိဘူးရွှေဘုံကြီးပေါ်မှာဆန်နေရပေမဲ့မိခင်ကမင်းကတော်ဖြစ်ခဲ့ရင်တမီးကလည်းမင်းကတော်ခေါ်ခံချင်သေးတယ်နော်ပတ်ဆန်ရှိပြီးတာပဲဆိုတာနေရာတိုင်းမဟုတ်ဘူးခမည်းတမီးဟာမင်းကတော်အခေါ်မခံရရင်တနေ့မှကျင်းနေမဲ့တမီးမဟုတ်ဘူးကျုပ်သိတယ်မိမိရည်တော်မေရှင်ဟာကဆောက်ဖြစ်မှကြောင်းတကားဆိုတဲ့စကားလိုပါရှင်တော်တော်ကြာလို့ရှင်လူကတိပြင်းမိမကြောင်းနဲ့ယူသွားပြီဆိုရင်ရှင်တမီးမှချက်ကောင်းတစ်ခုလွတ်မသွားပြီဘူးလားစိတ်ချပါမိမိရီတို့မေမြေကြီးကိုလက်ဝါးနဲ့ပုတ်ရင်လွဲဦးမေခင်မောင်ကလေးကတနေ့တော့ပြောလိုက်မယ်ဆိုတာမလွဲဘူးစိတ်တာချကျမတဘောတော့ခင်မောင်ကလေးဟာလည်းညံ့တဲ့လူကလေးတောင်မဟုတ်ပါဘူးဝန်ခံပါတယ်နှုတ်ပေမဲ့မောင်ချစ်ခံနဲ့ရှင်လိုက်တော့ရှင်လူဟာပြက်သက်ကြံနေရင်မထင်တာပဲထင်လောက်ဆရာလည်းရှိပါပြီတဲ့ဆိုတာကျုပ်ကတလဲဝင်ခံပါတယ်။သို့သောခင်မောင်ကလေးကိုတော့မျိုးရိုးစာတိနဲ့ကကျုပ်တို့သိကြရပြီဖြစ်တယ်ဗျ။ကားရင်သို့သောခမားတို့ကျုပ်တို့တဘောကိုအသာချိတ်ထားပြီးကာယကရှင်မိမိကြီးကိုမေးရရင်မကောင်းဘူးလား။ကောင်းပါရဲ့ရှင်မေးစမ်းပါလား။အင်းရှိနိုင်ကခင်မောင်ကလေးနဲ့မိမိကြီးတို့ဒီပုံပြန်နေနန်းပတ်ပြူကိုတန်းညှိကြပြီးသည့်ဆုံ၌မိမိကြီးဒီမျက်နာကိုရှိတက်တဲ့သို့လှည့်လဲခင်မောင်ကလေးဘက်သို့မကြည့်ပဲကိုကိုမောင်ပြမနေ့ကကျမပြင်သစ်စစ်ဘူကြီးနပိုလီယံအထုပ်ပတ်တီကိုဖတ်ကြည့်မိတယ်။အဲ့ဒီစစ်ဘူကြီးဟာကထိုက်တယ်မထိုက်တဲ့ဆုံးဖြတ်တဲ့နေရာမှာစိုးလင်စွာဆုံးဖြတ်ပြီးတခြားစစ်ဘူများကဆိုင်းဆိုင်းလင်းလင်းဖင်ဖင်နှွဲ့တိုက်ရကောင်းနုံနုံမတိုက်ရကောင်းနုံနုံနဲ့နှဝေတိမ်တောင်ဖြစ်နေတုံးမှာပြုံးစုရွရွချွချွဆွဆွဆဆာတိုက်ခိုက်ခဲ့တဲ့အတွက်ကြောင့်သူ့လက်ချက်ကဦးပြီးနိုင်ခဲ့တဲ့စစ်ပွဲတွေအပုံကြီးပဲဆိုပါတကားကိုကိုမောင်ခုခေတ်ကြီးမှာနပိုလီယံများပုံနေပြန်လွတ်လာမိမိကြီးအတိတ်တပောင်ရတော့ဖြစ်နပိုလီယံဟာမြောက်ရက်ကလာလိမ့်မယ်လို့ဆိုထားတဲ့ကူကူမောင်ထိုကနား၌ဦးအောင်ဖေနဲ့တော်ကြည်ဝင်းတို့ဒီအဲ့ခန်းတို့ထွက်လာကြလေရာမိမိကြီးလည်းဆန်နရားကိုပြန်၍ကောက်တဖြစ်တယောကလည်းလိုက်ရလေထိုကောင်ဦးအောင်ဖေကဘဲနဲ့လေနှိပ်ပြီးကြပြီလားဟေ့ဘုံပြန်နေနဲ့ပြီးကြပါပြီခင်ဗျာကိုင်းတစ်ခေါက်လောက်လောက်ကြလေကွယ်ထိုသူနှောက်တို့ဒီထိုတချင်းကိုတီးထိုးကြလေရာခင်မောင်ကလေးမှာအမာမာရွင်ရွင်အချွတ်ချွတ်အချော့ချော့ဖြစ်နေသောကြောင့်နားရဝနေတော့ဦးအောင်မေကချက်ချင်းမင်သိရှိလေ။မင်းဟာကနေရာမကျသေးပါဘူးကွခင်မောင်ကလေး။ကျွန်တော်တချင်းကောင်းကောင်းမကျသေးလို့ပါဦးခင်ဗျာ။ဟုပြော၍မကြမီတွင်းပင်နှုတ်ဆက်ဆင်းသွားလေ။ခင်မောင်ကလေးပြန်သွားတော့ကဦးအောင်ဖေလင်များတို့ဒီမိမိရဲ့ခုံတမာတိလူကြီးခန့်ထား၍အစိုးရရာရှိတယောက်ကိုခင်ပွန်းတော်ရခြင်းနဲ့ဝေဝေမှန်သောကုံတယ်ပွဲစားသူကိုထိမ်းများရခြင်းတို့ဤအကျိုးကျေးဇူးအပြည့်အနာစာတို့ကိုစကားအခြေတင်ညှင်းကုန်ပြောဆိုကြလေ။တစ်ဖက်နဲ့တစ်ဖက်အကျိုးအပြည့်များကိုအသီးသီးဖော်ပြကြပြီးသည့်နောက်ဆုံး၌ဘာပဲပြောပြောမင်းကတော်လို့တော့အခေါ်ခံချင်သေးတာပဲမဟုတ်ဘူးလားတမီးရဲ့ခုကာလတော့မင်းတော်ချင်းမုံမုံနေလို့တဲမထုလာပါဘူးမိမိကြီးတို့ဖြင့်ပလိတ်သားများကတော့ရာဆွေမယားကိုလည်းမင်းကတော်ပဲဝင်းကြီးကတော်ကိုလည်းမင်းကတော်ပဲစာတင်မယားကိုတောင်မင်းကတော်ခေါ်သေးသလားမပြောတတ်ပါဘူးသူတို့လိုဟာကခေါ်တာပါကြီးလေဗျတကယ်လူကြီးတွေထဲကြတော့ခြားနာသေးတာပေါ့မိမိကြီးတို့မေးခြားနာပါတယ်ဝင်းကလေးကတော်ဖြစ်ပြန်ရင်လည်းဝင်းကြီးကတော်မဖြစ်ရလို့အောက်ကြရသေးတာပဲမိမဆိုပေမဲ့ကိုလင်သားနေကောင်းရအောင်နေဆိုးမပုတ်အောင်အထက်လူကြီးတွေအိမ်ကိုသွားလိုက်ဖျားထုတ်လိုက်ရတာဖက်ဖက်မော်လို့မင်းကတော်အခေါ်ခံရတာနဲ့မှကာမိပါသေးရဲ့လားမဆိုနိုင်ဘူးခမားကိုကျုပ်ပေတုံးကဘယ်သူစီများလှုပ်ဘူးလို့လဲဒါကြောင့်လဲဝင်ကလေးဖြစ်ပြီးဝင်ကြီးမဖြစ်နိုင်ပဲကိုအောက်ကလူတွေကြော်တက်သွားကုန်တာဘယ်နှစ်ယောက်ရှိပြီလဲကိုင်ကိုင်ကိုင်စကားမရှိနဲ့ဟဲ့သမီးဘကိုးကမောင်ချစ်ခိုင်ကဒီကနေ့လာဆက်တယ်မောင်ချစ်ခိုင်နဲ့ခင်မောင်ကလေးဒီနှစ်ယောက်ကိုဘယ်တင်သမီးသဘောမျှတယ်လဲ
ထိုကဲ့သို့နောက်ဆုံး၌မိသောမိချောင်းကိုတည်ရှိပြီးဖြစ်သောမိမိကြီးကမိမိမှာမိဘများနဲ့သူနေရာချင်းဖြစ်ကိုနှစ်သက်လာ၍မဝနိုင်သည်ဖြစ်သောကြောင့်တနေ့မြဆိုင်ငယ်ရန်အခွင့်ပန်လျာမိဘနှစ်ပါးစလုံးကပင်တဘောသူညီကြရလေ၏အခန်း၆ကိုပွင့်ဆိုင်အသင်ကောင်းဆောင်တွင်ထုတ်ထားသောကြောင်းများကိုရန်ကုန်မြို့သူမြို့သားတို့တွေ့မြင်ကြတော့ခါသူတည်းပြပြသေးဝတ်သောစီကံဥပဒေများတွေ့ကြောင်း၎င်း ကောင်းဆောင်လို့သူကအချို့တော်လူစုများကဲ့သို့ထင်ပေါ်ကျော်စိုးခြင်းကိုလိုမရှိဘဲတတ်နိုင်သည်များလှုပ်ဝှက်စွာဆောင်ရွက်သောအလေးချင်းကြောင့်၎င်းများစွာတော်သူတို့မှာအီမြလောက်မြောက်များသောစုငွေကိုမိမိတို့မကြဘူးသေးသောလူစုတယောက်တွင်ထုတ်ထားရခြင်းသလိုဟုအံ့ဩခြင်းဖြစ်ကြ၏။တို့ရတွင်၎င်းစုငွေမှာစံဖဲပေါ်ပေါက်စင်က၎င်းအတွက်ထုတ်ထားခဲ့ပူသောစုငွေနှင့်ညီမျှလက်ရှိသည့်ဖြစ်သောကြောင့် အီမြလောက်မြောက်များသောစုငွေကိုထောက်တဖြင့်၎င်းအသင်းသည်တွင်ကျွဲစွာလှုပ်လှုပ်သောအသင်းဖြစ်ရမည်ဟု၍တွေးတော်ကြလေ၏။အမျိုးအမြင်ရှိသူအချို့ကလည်းအစိုးရကအီမြလောက်မြောက်များစွာစုငွေထုတ်သင်သည်ဟု၍ယူဆလောက်အောင်တွင်ကျွဲစွာသောလုပ်ကိုလူသိသူသိနေပါအောင်ဆောင်ရွက်နိုင်ခြင်းဒီကအေကံမုတ်ချစီကစနစ်ကြားနာကောင်းမွန်လာသောအသင်းဖြစ်ရမည်ဟု၍၎င်းတွေးတော်ကြ၏။ 9,000ကျပ်မြတ်သောစုငွေမှာအီခေတ်ခါကြီး၌ဆင်စစ်မှန်မောလောက်ပေသောစုငွေကြီးဖြစ်ချေသောကြောင့်ရန်ကုန်မြို့နှင့်တကွာအနီးပါးရှိပြည်ရရှိများနှင့်အရရက်သည်သည်တွင်လူစိုးလူမိုက်လုံနေကြသောကျပိုးများသည့်ကိုပွင့်ဆိုင်အသင်းကောင်းဆောင်ဒီကမိသူမိဝါဖြစ်သည့်ကြောင့်ကိုမနေမနာထောက်လန်းစုံစမ်းကြ၏။ မောင်ချိခန်ဒီလေစီကံကလနာချနာအောင်စီမံထားသည့်ဖြစ်မိမိအားတင်းသားများကမိသူမိဝါဖြစ်ကြောင်းကိုသိနိုင်ဖို့မရှိဟု၍ယုံကြည်စိတ်ချလျက်အကယ်၍တယောက်တလီကရိမ့်မိစေကမူကောင်းသူဆိုးများရှိနေကြသောလူချင်းဖြစ်သည့်ဖြင့်တစ္ဆာဖောက်လိမ့်မည်ဟု၍ကြောက်ရွံ့ဆိုးရင်ဖွယ်ရာမှရှိသည်မှန်တော်လဲစုဝင်9000ကျပ်သည်ဟုတော့ကြော်ညာကိုတွေ့ရတော့ခါတွင် တနိုင်သည်များဘေးအန္တရာယ်ကင်းအောင်စီမံခြင်းတည်းအကောင်းဆုံးသောနည်းဖြစ်ကြောင်းကိုတည်ရှိသူတယောက်ဖြစ်သည့်တိုင်ပလိမြားနှင့်တကွသမျိုးလုံးကမိမိတို့အသင်းကိုထိုးချွန်ညာတွက်ကြောင့်ပူပူနွေးနွေးစိတ်အာရုံစိုက်နေသည့်တော်တွင်တွင်လာစဉ်ကြီးတောင်းခံခြင်းလုပ်ကိုပင်ခေတ္တရစေထားရန်အမိန့်ပေးထားလေ၏။ထို့ပြင်အသင်းသားများအားလည်းစုဝင် 9,000ကျပ်ကိုမှတ်မောတိတို့ကြောင့်အစိုးရတပ်တွေဖြစ်မတော်စေခြင်းကတတိပေးလို့ဒီဖြစ်သောကြောင့်အောက်ပါစာကိုလှမောင်းကြီးလက်ရေးဖြင့်ကူးရေးစီပြီးနောက်အသင်းသားတတိထံစာတိုက်မှပေးပို့လိုက်၏။တတိပေးလိုက်သည့်မိတ်ဆွေနံပါတ်ကလန်တတိပြုပါလေဆရာကြီးနိုင်မျက်စိဆယ်လုံးနှင့်96ပေါက်ရှိကြောင်းကိုမိတ်ဆွေအသိဖြစ်၍တစ္ဆာမဲတော်ကြစီကိုဆရာကြီးမသိအောင်ကြစီနိုင်မည်ဟု၍ကမမျှော်လင့်လေနှင့်အထူးကြည့်
ဟုသတင်းရသဖြင့်လီနာယောဂာနှင့်ရုတ်တရက်ရှောင်းတခင်ကွယ်လွန်သွားသူဖြစ်ကြသည်အသင်းသားများသည်အထက်ပါစာကိုတည်တည်မိမိတို့နံပါတ်နှင့်မိမိတို့ရရှိကြတော့ကတွင်စုငွေ 5,000 ကျပ်ကိုတတိယမိတော်သူများသည်ချက်တီးမွေးခြင်းထကစိတ်ကူးကိုပင်ပယ်ထုတ်၍တတိမယမိတော်သူများသည်လည်းပြည့်ရရှိများမှဝေကြီးကွင်း၍ရှောင်သက်ကြ၏လန်ဂက်စတာလန်နေဝင်ကလေးဦးအောင်ပေသည်တရင်စာများကြောင့်ထည့်ပြီးနောက်တင်းငွေတစ်ပတ်တွင်တွင်အောက်ပါစာများကိုရရှိလေ၏နံပါတ်၁စာရေးအစီရင်ခံပါသည်ရာဇဝဲဝင်မိခင်ဗျာမြမလင်းတရင်စာ၌ကိုးပွင့်ဆိုင်တင်ကောင်းဆောင်ကိုပေါ်ပြနိုင်သူအားစုငွေ 5,000 ကျပ်ချီးမြှင့်မိဟုသောကြောင့်ကိုတွေ့ရပါသည်ဖြင့်ကျွန်တော်ကတင်းပေးပို့လိုက်ရပါသည်ကိုးပွင့်ဆိုင်တင်ကောင်းဆောင်မှာအခြားသူမဟုတ်အောက်အမိပါလူဖြစ်ပါသည်မောင်ထွန်းလင်းနံပါတ်ဆက်ရှိလန်ရကုန်မြို့စုငွေကိုအောက်ပါလိတ်တိုင်းပေးဖို့တော်မူပါခင်ဗျာမောင်တောင်းတင်နံပါတ်ဂေါ်တဝင်လန်မြို့မကြောင်လန်ရန်ကုန်မြို့နံပါတ်2ဝင်းကြီးမင်းခင်ဗျာစုငွေ 5,000 ကျပ်ထုတ်ထားသောကိုးပွင့်ဆန်တင်ကောင်းဆောင်ကိုကျွန်တော်သိပါသည်၎င်းကောင်းဆောင်မှာရွှေဘူသားချစ်ထွန်းဆိုသူဖြစ်ပါသည်အယံမင်းမင်းအသားမင်းမင်းအသက်35နှစ်လောက်ရှိပါသည်သူ၏နေရက်မှာကလာဘတ်စတီအိမ်နံပါတ်36ဖြစ်ပါသည်စုငွေကိုကျွန်တော်ထံသို့ပို့ပါခင်ဗျာမောင်ကန်ယုံဩဘာလန်ကြောက်မြောင်နံပါတ်3ရာဇဝဲဝင်ကြီးဦးအောင်ပေထံရှောက်ထားပါသည်ကိုးပွင့်ဆိုင်ကောင်းဆောင်မှာတရုတ်ကပြချင်းဟုတ်ဖြစ်ပါသည်ထောင်နှခါကြပူပါသည်ရွှေသွားလေးချောင်းစိုက်ထားပါသည်အသက်30ကျော်32နှစ်လောက်ရှိပါသည်စုငွေကိုကျွန်တော်အားပေးပါဝင်ကြီးမင်းစီတန်လျောင်နံပါတ်လာတာလန်ရန်ကုန်မြို့နံပါတ်4တသိန်းပေးပို့ရပါသည်ဝင်ကြီးမင်းခင်ဗျာကိုဝင်ဆိုင်တင်ကောင်းဆောင်မှာယခုအခါတွင်အဝတ်လဲထား၍ရဟန်းပေါင်တို့ရောက်နေပါသည်ဇာတိမြင့်မှုသားဖြစ်၍ပွဲမှာဥဣဋ္ဌရိတိဖြစ်ပါသည်ဘာဂရလန်တုတ်တန်ဟောင်းတွင်တည်င်းသုံးနေပါသည်
အသက်38နှစ်အရပူပူအသားဖြူဖြူလမ်းလျှောက်တော့ခါခြေတစ်ဖက်စာပါသည်စုငွေကိုကျွန်တော်မျိုးထံအောက်ပါတိုင်းပိုးလိုက်ပါမိအကြောင်းရှောက်ထားပါသည်ရာဆွေဝင်မင်းကြီးခင်ဗျာဘာလှတန်တင်သူ့ဘာရာစာဘာကရာတုတ်တန်ဟောင်းကြည့်မြင်တိုင်းနံပါတ်5စုဝင်9000ကျပ်ဟုဆိုအပ်တော့ကြော်ညာစာကိုမြမလင်းတဲ့တင်းစာတွင်ပါလာတွေ့မြင်ရသည်ဖြစ်ပါတော့ကြောင်းကျွန်တော်မျိုးမောင်ချစ်တီးကရှောက်ထားပါသည်ကိုပွင့်ဆန်အသိကောင်းဆောင်မှာအခြားလူမဟုတ်ကျွန်တော်မျိုးအိမ်နီးကအမတ်ဦးသိန်းချောဆိုသူဖြစ်ပါသည်။တိုင်းရင်ပြည်ကိုဟန်ဆောင်ပြ၍ဓမြတိုက်စားသောလူတစ်ယောက်ဖြစ်ပါသည်။ဖန်တော့ခါကျွန်တော်မျိုးကူ၍ဖန်ပေးပါမည်။မိသည့်နေရ၌စုငွေလာယူရမည်ကိုစာဖြင့်အမိန့်ရှိတော်မူပါဝင်ကြီးမင်းခင်ဗျာ။ဘိုးတက်လက်တမမှုတ်လက်ဆောင်ကုန်းအထက်ပါစာများကိုဦးအောင်ဘေလက်ခံရရှိဖတ်ရှုရသောအခါအထူးပါနဲ့သောပြည့်ရရှိကြီးတဦးတယောက်ဖြစ်သည့်လျောက်သူစာများ၏ယုံကြည်ဖွယ်ရာအခြေမြင့်မရှိသဖြင့်မဟုတ်မှန်နှံကြောင်းကိုကျွန်တော်တို့တည်တဲ့ကဲ့သို့ပင်သိရှိခဲ့လေ၏။ရင်းကဲ့သို့ပါနှက်ခဲ့ပါလင်မောင်ချစ်ခံသည်၎င်းအားဘဲကြောင့်လှည့်ပတ်နိုင်ပါသည်ဟုမေးဖွယ်ရာရှိပေသည်။စစ်စစ်မှမောင်ချစ်ခံသည်ကမ္ပဏီတည်ထောင်ခြင်းကိစ္စကိုဆောင်ရွက်ရ၌ကောက်ချစ်စင်လဲသောညံဖြင့်သူတစ်ပိုင်းငွေကိုလိန်လေလှည့်ပြားရန်ကြံ့ရွယ်ချက်မရှိဘဲအကဲတဘောရုံးနှင့်တဲမက်စွာလှုပ်ကြီးလှုပ်လို့တဖြင့်ထိုကမ္ပဏီကိုဖွဲ့စည်းခဲ့ခြင်းဖြစ်ချေသည်။ရင်တို့မဟုတ်ခဲ့ပါမူဦးအောင်ဖေးအစ်စ်ပိုင်းကြသောမိခွန်းများကိုမောင်ချစ်ခင်ဖြေဆိုနိုင်မည်မဟုတ်ပဲတနေ့ထဲနဲ့ပင်ပွားပွားကြီးပေါ်ပေါက်ချီမည်ဖြစ်လေသည်အခန်းစကောမောင်ချစ်ခင်နေမိမိရီတို့ကိုဦးလာဘော်ဇနီးခင်မွန်းတို့တွားရောက်ဆိတ်ဆက်ခဲ့ပြီးဒီနောက်ခုနှစ်ရက်တပတ်မြကြာလေလင်ကြည့်မြင်တိုင်းကလကတန်းနိုင်နေထိုင်လဲရှိသောမောင်ချစ်ခင်အပြိုမယားမှတ်တမ်းဤသည်မိမိတချို့ဒရိုင်ဘာဘတ်တော်ထံမှစတဲ့ဆောင်ရရှိလေ၏ပါတော်မှာမှတ်တမ်းကြီးကလှုပ်သွင်းပြီးသည့်ဖြင့်မောင်ချစ်ခင်ထံတွင်ဒရိုင်ဘာလုပ်ကိုလုပ်ကင်လဲရှိရာမှတ်တမ်းကြီးတရှုဖြစ်သောကြောင့်မောင်ချစ်ခင်ချောင်းကိုလှုပ်ဝက်စွာတည်င်းရေးသားပေးပို့လိမ့်ရှိမှတ်တမ်းကြီးရရှိသောနောက်ဆုံးစာ၌ပါတော်ကမောင်ချစ်ခင်သည်ရန်ကုန်မြို့လန်ကာစတာလမ်းရှိရာဆွေးဝင်ဦးအောင်ဖေ၏တမီမိမိရင်နှင့်ဆေးဆက်ချောင်းကိုရေးသားဖော်ပြလိုက်၏တို့ဖြစ်၍မောင်ချစ်ခင်သည်တနင်္ဂနွေတပတ်လင်တစ်ခေါက်မြရန်ကုန်သို့လာရောက်လေရှိသည့်အတိုင်းမှတ်တမ်းရည်နေအိမ်တို့ညချိန်လေလာတော့ခါတွင်ယောက်ျားတို့ဆွဲမတ်စေသည့်ပရိယေမျိုးမျိုးတို့ဖြင့်မောင်ချစ်ခင်အားပြုစုဧည့်ခံလေ၏။မောင်ချစ်ခင်လည်းမှတ်တမ်းရည်ထူချတော်မူရာကိုမြင်သည့်ဖြင့်တစုံတစ်ခုလိုချင်ပြန်ပြီးဟူ၍အကဲခတ်ထားနေ၏။နောက်ဆုံး၌မှတ်တမ်းရည်ကမိမိမှာပေါ်ပေါ်ပါမဟုတ်တော့သည့်ကြောင့်နှင့်ပြောဆို၍လောက၌ဖခင်ကိုလက်ညှိုးထိုး၍မပြနိုင်ပဲမွေးဖွားကြီးပွားလာရသောတားငယ်၏ရှစ်ဆွေမျက်နှာငယ်သောဖြစ်နှင့်မိခင်ဂုံတည်းညှိုးပုတ်ညှဉ်းနှံခြင်းဖြစ်ကိုပါဖွဲ့နှဲ့ပြောဆိုပြီးလင်မိမိအားတင်းတင်းတဲတဲတားမယားဟု၍အတိမတ်ပြုဖို့ကြောင့်နှင့်ပူဇော်တိုက်တွန်းလေ၏မောင်ချစ်ခင်မှာလည်းပြည့်ရည်များသောလူကြောက်ဖြစ်သည့်တိုင်မတန်းကြီးတောင်းခံချက်ကိုခွင့်ပြုခဲ့ပါလင်မိမိသားလည်းမကမတန်းကြီးပါအကျိုးပျက်စီးဖို့မြင်သည့်ကြောင်းများနှင့်တွေ့ဝိုက်ကနားချတော်လေမတန်းကြီးမချေနှက်ခဲ့ချေတို့ရတွင်တင်းတင်းကြပ်ကြပ်ပူဇော်၍မရတတ်သောမောင်ချစ်ခင်တဘောကိုတည်ပြီးဖြစ်သောကြောင့်စူဆောက်အောက်သို့သောမျက်နှာထားမျိုးမဖြစ်ပေါ်စေဘဲရှင်ပြကြည့်ဖြူစွာသာလင်ဧည့်ခံပြုစုလေ၏ထိုညမောင်ချစ်ခင်အိပ်ဖြိုနေခဲ့တွင်မတန်းကြီးသည်အိယာမတိတ်စိတ်ထား၍မောင်ချစ်ခင်နှင့်မိမိရည်ဆိုသူတို့ဆေးဆက်ထားသည်ဆိုသောသက်တည်ခံစာတဆောင်တလေသွေးရှိခြင်းမည်ဟုစုံစမ်းရှာဖွေရန်မောင်ချစ်ခင်အင်ကြီးအိမ်များကိုမှွေနောက်ရှာဖွေ၏ထိုကဲ့သို့ရှာဖွေခြင်းမှာတဆုံတရားမသက်ဆိုင်ဟု၍စူဖွေရာရှိတော်လဲအခြားမိမတို့တယောက်နှင့်မတင်ငါဖွေရာရနက်မကင်းဖြစ်၍မနာလိုဝင်တို့သောမိမများသည်ပြူမီပြူရာဘာမဆိုင်ညာမဆိုင်ပြုတ်တတ်ကြကြောင်းကိုလူတိုင်းပင်အသိဖြစ်လေသည်မှတ်တမ်းဤသည်မောင်ချစ်ခင်၏အင်ကြီးအိမ်များကိုစေငါအောင်၌ကြည့်ရှောက်ဖွေသောအခါတွင်ရန်ကုန်သို့မောင်ချစ်ခင်လာရောက်တိုင်းအမြဲဆောင်ထားလေရှိသောကိုပွင့်ဆိုင်အသင်းတစ်စိတ်ကိုအပေါ်အင်ကြီးအတွင်းအိတ်ကြီး၏အတွင်၌တွေ့အပ်နှင့်ထိုးထားသည့်ကိုတွေ့ရလေ၏မှတ်တမ်းဤသည်တစိတ်ကိုမင်းရောင်တွင်တေးချစွာကြည့်၍ပန်းပွင့်ကလေးများကဲ့သို့ရှိနေသောအပွင့်ကလေးကိုပွင့်ကိုမြင်ရတော့ခါရခင်ကသတင်းစာထဲ၌စုဝင်9000ကျပ်ထုတ်ထားသည့်ကိုပွင့်ဆိုင်တင်ကောင်းဆောင်ကြောင့်ကိုချက်ချင်းပင်တွေ့တော်မိလေ၏မှတ်တမ်းဤသည်အိယာတို့ပြန်အိပ်၍တစိတ်ကိုမောင်ချစ်ခင်ကလှုပ်ဝက်စွာတတ်သားပုံကိုထောက်ချင်းအဖြစ်မောင်ချစ်ခင်သည်ကိုပွင့်ဆိုင်တင်သားတယောက်ဖြစ်ရမည်ဟုတွေးတော်မိသည်ဖြစ်ရာမောင်ချစ်ခင်သည်ထက်မြက်သောညံနှင့်လွှမ်းမိုးတတ်သောစိတ်အကြောင်းကိုသိသည်ဖြစ်လေတာမညအတင်သားမဟုတ်နိုင်ခေါင်းဆောင်ပင်ဖြစ်ရမည်ဟု၍ခံမှန်းမိပြန်လေ၏ထိုညာ၌မနာလိုဝင်သူတတ်သောမတ်တမ်းကြီးသည်မောင်ချစ်ခင်ကမိမိလိုကိုမလိုက်ခဲ့လင်မဆားရတော်မဲကိုတဲနှင့်ပတ်မိဟုသောတဘောမျိုးနှင့်တညပတ်လုံးအကြံပြုလေရှိ၏
咱那领导家，马丹人的毛主席呀，闹上党办这批党办兵了呀。毛主席呀，申请名来大连编纂了呀卡，马丹人的四股半片来了。多大的都干的都厉害，东路出他面耍片好家都明开呀。马丹人嘛，毛主席呀，阿高讲开多，每每兵来就表示前面讲过，马申请马申啥呗，苏维阿同这批票批来，奥巴马个伟大施工来。小他新干嘛的文件名片，古文山登高上嘛，一个个不够苗，里边干一个人，毛主席很多，阿明年内产六批八的，土土一大帮我嘞，一三年都背不来八的，苏维阿让结果，只能骂阿奥巴来单，前面背的那动物扮演，小他八的，马丹伊，那边格拉格丹像个苗。马丹一地毛主席他妈一看俺也不到日本去过，下一代一顿太远，高文山等刚上户到三名个，下一波人一大一，头脑来刚下一年三个，而且下一的龙顿特别冷，自然下顿八多，乌龙被来带，下一顿一大比脑，下代嘛太来了一，阿看啥些，外面乌龙被的高文山等讲个，人工那么那么危险，苗个来都苗准，得天下的撇。妹妹的美国口语言暂时未到顶片多长，孤单来了受伤的开端。毛主席的乌龙派内斗，来拜要多利益。民国多吉文啊，民国多妙人臣，边家来多少转。妹妹伊的婆爷，等你看妙三个人，刘吉妙个送票太多嘞。毛主席个，阿零年白这么好多长，香港都毛主席要多看妙转。妹妹都内斗，文超把人骂他来。偷个奖奖，免得他也等到毛主席的偷印度，会开钱批钱的。秘密一麻木，毛主席啊，老老实实没事了多嘞。偷毒一木样嘛，刘吉刘刚打的没比他耍，现在培养真事了远。没老慢慢的，老慢慢的，阿天表了许多路面给多么好呗。当面人啊，谁老不经过呗？没得脸还骗，大门还得掉给多，表目表述的呀卡。妹妹姨妈，现用还没洗澡呗？每天的都他应该爱看回来。毛主席家嘞，现你都每天几个大人，阿来个有表约，妹妹姨阿母，阿爷们老老的那么来调的会，表母表叔来。阿瞧着都着嘛，妹妹自家个龙娃来看前面表弟到一秒内，手都伸得呢，挂在前面皮到嘞。毛主席妈妈，刘克登个，格里吉面盖着的包茶嘞，看爷爷大人，妹妹老大，表老大的都娃子那身体皮到脚，头盖着小裤小干，阿母也没洗干净。伊的嘞，毛主席起码才到公钱也得够皮扒皮的。毛主席的爱心民族制度呢，阿都太难，自家表内开端，沙布格拉的沙的三个拉月比例，妹妹伊的三个蓝月月来过几下端。阿罗，没嘛来人呢吧？啦，来得多陪陪你们奶户，表月每天一来都两杯来意。民族制度三一个干净的人，毛主席的来过两几来的片，马丹伊来一片章对西亚来意。土卡多吉文啊！来得到乌龙片的妹妹，那位妹明里来一片路喷进去呢。土卡毛主席的东楼拉到嘞，香港路片的片，马东楼是呗。马多拉多罗噶嘞，里面阿妹妹时间差嘛不，过那妹妹后边呢，喷不进搞毛乌多多。土卡多吉问的妹妹呢，没得上班，唯一表到毛主席一面那个，撇开呢毛主席呀，毛主席的特地压大意，多撇远，妹妹一下跑你面前呢。没好不拉妹妹姨，时间差太点，没好不拉边。好大呗，妹妹，没几高马步，没老板的妹妹。土卡多吉问你，啥个没跑多呗？是不按谁来拆他来哩？土娘奶毛吃干的，拉毛啊少的嘞，啊细微的苦比老严多，啊等大娘个孤单断远，可惜别人。妹妹妈母，家个孤单忙断远，把个叫你妈少你哩。马家没等你来掉小腊月，毛主席看个可悲脸，杀的少年不是俺母辈月落来意。偷看那毛主席看的，咪咪一面那个偷等俺慢慢没时间啊，麻烦了恁那月把一百茶月，难免要恁来，阿先没等俺太呢。阿丹加入卡团，马丹伊的皮脸为啥脸，把个来交不住，李干妈先来呀，阿先的少年到毛主席看一干的队员，卡包都特别脸，毛主席看的。三楼比到家个毛出来意，我比来的啥就可以了。爸爸的，别，
တကယ်မှပဲရှင်းမရပါလို့တတေခံပြစီရတော့မှာစို့လို့လားတတေခံဟူသောစကားကိုကြားတော့ခနိုင်မောင်ချစ်ခိုင်းသည်ပြုံးမိသည်၎င်းနောက်မှတ်တမ်းကြီးကစာတုပ်ကလေးကိုထုတ်ပေးသည့်ဖြင့်အိတ်ထဲ၌ထည့်ထားလိုက်၏ဘိုင်စကုပ်ဆိုဘယ်မောင်းနေတာလဲအချိန်စောပါသေးတယ်ဝင်နာမီယာလန်းကလင်မယားနဲ့ဝင်ခေါ်ကြပါအောင်ဆိုဝင်နာမီယာလန်းတွင်မှောင်နှင်းမဲမဲရှိနေသောအင်ကြီးတစ်ဆောင်၏ရှေ့၌ရပ်တန့်တော်ကရှင်မိတ်ဆွေအင်ကလည်းမှောင်လာကြည်လားတက်တာတက်ပါကိစ္စမရှိပါဘူးကျမတက်ရအောင်မလားတက်အောင်မပေါ့ကွယ်စောလာပါသေးတယ်မှတ်တမ်းကြီးဒီအင်တင်တင်လောက်နေရမှမောင်ချစ်ခိုင်ကလက်ကိုဆွဲချတော့ကြောင်းကားပေါ်မှဆင်း၍အင်ရှိလေကမှအတူတက်လာကြလေမီးလည်းမထိုးပါပဲလားရှင်လူအင်ကတမီးကျိုးပြတ်သွားတာအာဤတီကလာပြီးဆက်မပေးသေးလို့ထင်ပါရဲ့ကွယ်ကိုလာမောင်တို့ခင်ဗျာမိတ်ဆွေပါတဲ့ပြို့လာကြပါအောင်ထုခနာနိုင်မောင်ချစ်ခိုင်ဒီမျက်နှာဖုံးကိုမိမိမျက်နှာတို့စွတ်လိုက်ဒီနေ့တပြန်နဲ့လှမောင်ဒီတကားကြမှာရုတ်တရက်ထွက်ပေါ်လာ၍မှတ်တမ်းကြီးလက်နှစ်ဖက်ကိုနှောက်မသိမ့်ဖက်လိုက်ရာမောင်ချစ်ခိုင်ကလက်ကင်ပွားနဲ့မှတ်တမ်းကြီးပါဇက်ကိုကျင်လဲစွာထိုးသွင်းပိတ်ဆို့လိုက်လေမှတ်တမ်းကြီးမှာဟေအော်ရန်ချိန်မရပဲဖျောင်းတိုင်များထွင်ညီထားသောအခန်းတစ်ခန်းသွင်းတို့ရောက်သွား၍မျက်နှာဖုံးကိုစင်းတဲ့လူများစီတန်းကရက်နေတော်လူများကိုမြင်ရလျာမောင်ချစ်ခိုင်က၆လုံးပြုကိုပြလဲမအော်နဲ့နော်ပြစ်လိုက်မယ်မြင်လားဟုချင်းချောက်ပြောဆိုလေမောင်ချစ်ခိုင်ယခုပြောတော့တမမိမိယာခါတိုင်းပြောတော့တမျိုးနဲ့အလင်းမသူပဲကျွတ်ဆက်ပြတ်တော့ချင်းရှိလာသည်ဟုအောင်းမိမိမောင်ချစ်ခိုင်နဲ့လှမောင်တို့သည်မှတ်တမ်းကြီးကိုအခန်းအလေသို့ခေါ်ဆောင်ခဲ့ကြ၍မျက်နှာဖုံးနှင့်လူများသည်အခန်းဘက်လေဝိုင်းရံလက်ရှိကြစဉ်ငါမေးတာကိုမှန်မှန်ဖြေအော်မယ်ဟဲ့မယ်တော့မချင်နဲ့တခွန်းဖြင့်နှခွန်းမအောင်နိုင်ခင်ပြစ်လိုက်မယ်မြင်လားဟုမောင်ချစ်ခိုင်ကပြောလေ၎င်းနောက်မောင်ချစ်ခိုင်သည်မှတ်တမ်းကြီးပါဇက်မှလက်ကင်ပွားကိုထုတ်ယူလိုက်ရာဆွေးဝင်ဦးအောင်ပေစီကိုဘာအကြောင်းရေးတယ်လဲမှန်မှန်ပြောဘာမှမရေးရပါဘူးကိုကိုမှန်မှန်ပြောမှန်မှန်ပြောပါလေမရေးရပါဘူးမလိန်နဲ့မှန်မှန်ပြောစာကိုငါမြင်ခဲ့ရပြီပြီမှတ်တမ်းကြီးဒီမျက်နှာပြည့်ရသွားရာမောင်ချစ်ခိုင်လဲထိုချင်းရကိုမြင်လိုက်ဤမရေးပါဘူးကိုကိုထိုခါမောင်ချစ်ခိုင်ဒီမှတ်တမ်းကြီးပါဇက်ကိုလှင်မြန်စွာလက်ကင်ပွားနဲ့ဆုလိုက်ပြီးလင်ဦးကောင်းငိမ့်ကအချက်ပေးလိုက်ရာလူနှစ်ယောက်တို့ဒီမှတ်တမ်းကြီးလက်ကိုတစ်ဖက်စီဆွဲကန်၍ထုတ်သွားကြလေဤအချားခန်းတို့ရောက်တော့ကခေါင်းရင်းတွေဖျောင်းတိုင်များထွင်းကြီးနဲ့ကျမ်းပေါ်၌ပလက်လန်ကခြေမကျိုးလက်မကျိုးအစုံအလင်နဲ့တကွာတေးချင်းရောင်ဆောင်လက်ရှိသောလှမောင်၏အလောင်းဤသို့ဆွဲခေါ်သွားလေ၏မိမများသည်လူသည်၏အလောင်းနှင့်သူချင်းကိုအကြောက်တဆုံဖြစ်သောကြောင့်ထိုသူကိုအခေပင်လူသည်မှတ်တည်နှင့်ကြောက်လွန်အားကြီးသည့်ဖြင့်မှန်တိုင်းမှန်ရာပြောပါတော့မည်ဟုဦးကောင်းညှိ၍ပြလေ၏ထိုသူမျိုးတို့လည်းမှတ်တမ်းကြီးကိုမောင်ချစ်ခိုင်ထံပြန်၍ခေါ်ခဲ့ကြလေ၏မောင်ချစ်ခိုင်ဒီလက်ကင်ပွားကိုထုတ်ယူပြီးနောက်ရဆွေးဝင်စီကိုဘာအကြောင်းရေးတလဲကိုကိုအကြောင်းရေးလိုက်ပါလေလှစဉ်ငွေမှန်မှန်ပို့လျက်နေဘာအကြောင်းရေးတလဲကျမကိုတင်းတင်းတဲတဲမယူလို့ရေးပါလေတော်ပြီထို့နောက်မောင်ချစ်ခိုင်ဒီမှတ်တမ်းကြီးပါဇက်ကိုလက်ကင်ပွားနဲ့ဆုထားပြန်၍လူနှစ်ယောက်အားလက်တစ်ဖက်စီခိုင်ထားဖို့အမိန့်ပေးပြီးလင်လှမောင်နဲ့တီးသူနှစ်ယောက်ထဲတိုင်ပင်လေ၏လှမောင်မှာအလောင်းကိစ္စပစ္စည်းတို့ကြောင့်ထလာခဲ့လေပြီ။နောက်ဆုံးနိုင်မောင်ချစ်ခိုင်နှင့်လှမောင်တို့သည်လူများရှိတွင်စာရွက်ကလေးများပေါ်၌တင့်မရှိသည့်နံပါတ်များရေးသားလေ၏။ထို့နောက်စာရွက်များကိုလိမ့်၍အုတ်ထုတ်တစ်ခုထဲတွင်ထည့်ပြီးနောက်မှတ်တမ်းကြီးအားမဲလိတ်နှစ်လိတ်ကို၌စေ၏။မှတ်တမ်းကြီးလည်းမိသည့်အိဗယ်ဖြစ်ကြောင်းမသိသောကြောင့်ခိုင်းစီတီတိုင်းမဲနှစ်လိတ်ကို၌ပြီးနောက်မောင်ချစ်ခိုင်အားပေးလေ၏။မောင်ချစ်ခိုင်သည်မဲလိတ်များကိုဖြည့်ကြည့်ရာနံပါတ်1နှင့်နံပါတ်6ဖြစ်ကြောင်းသိရှိရလေ၏ထို့ကမောင်ချစ်ခိုင်က "gain နံပါတ်1နဲ့နံပါတ်6တစ္ဆာဖောက်တူများကိုစီရင်ဖို့ဆုံးဖြတ်ထားတဲ့ဤတိုင်းစီရင်ချေကြနံပါတ်8ကကြီးဖို့လိုက်တော်နံပါတ်1နဲ့6တို့သည်မှတ်တမ်းကြီးလက်ကိုရခင်ကင်ထားသူများ၏လက်မှကူးပြောင်းခံယူကြလေရာမှတ်တမ်းကြီးသည်ထို့ခါရိတ်မိသည်ဖြစ်၍ကြောက်အားကြီးစွာနှင့်ရုံးဖယ်ကန်ကြောက်လေ၏သူပါတော်လဲမလွတ်နိုင်ပဲရက်ကန်ရက်ကန်နဲ့ပါသွားလေ၏အခန်းဝါတို့ရောက်တော့ကမတန်းကြီးဒီနောက်ဆုံးချိန်လှည့်၍မောင်ချစ်ခိုင်အားဦးကောင်းတဆက်ဆက်ညိမ့်ကခေါ်ရှာလေရာမောင်ချစ်ခိုင်မှမူကားဦးကောင်းကိုအောက်တို့ချလဲလက်ပိုက်ကမတုံမလောက်ရက်နေလေ၏
干着急上六百多年都要加多卡六周年的阿森顿有了开到九十小年马丹一个阿丹阿德玛起到加比林毛杰看一毛到加伯玛不会起越加比闹西铁路别查加里超多多的东京都的波拉多马丹一个干伯玛一起内加比闹马波拉罗卡玛加伯罗变得越毛年多加里变要了加多卡毛杰看啊给啥周末开来超毛开吧比下机干没弄阿龙拿汤家这个人家的傻泡沫呢那是因为亚的等给妈哈离你就安的等待那那里面路你太拉开家的没妈过这下过来这傻泡沫那千万别不说的没弄面家比不啦路面来把妈别妈表白年月你家一就看毛这个人家见过前的上来嘿路的妈家不啦就看阿龙的路家吧的下机毛切看的妹妹自家表达卡中年年年年单边来月匹马的婆家意这个人家阿路的爱带带那把匹打来爸妈们匹把我下机这是泡面路谁哭问的路面这里查讲哦头脑毛切看的这边面的来高年来无陪年都泡春文要演转西门家边的路数快乐家里因为我们的路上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 偷个开门来的，谁阿吉拉的片面露着脸？咦，后爸们来表现忙活。古本山底下，路边的两个沿路几对嘛，细微的带路，谁阿表差的带？就那那段，问他们阿两个沿路几个伢带路路，就那狗塞比看两两个几米的下耶。这个人伢罗，路人修一修呢，得要比得要，问天问外家的面里头，就那个老皮包个，阿妈的妹问咪，哎，母婆要昂，西边阿对着大姑下耶，都到夜色的路数里下耶，就那面阿多的啥，这就多路就个呢长呢，米多比，哎，母婆嘛就那西面地多人咯，对面咯呗，哎，母婆要多，就那个雷包金呢，烧茶的哎，母婆咯，刚给面包个长米，都路西微个几年大姑下耶。你那面啊，家那罗都吃的吃嘛家的，这个人家都罗天天搞这啥泡的美满的锅，都罗天天买茶杯，新来的茶叶，背后多的不是内部，毛豆干的茶壶那边，阿天家罗爱的美满嘛巴拉罗布，抽个抽把杯的那茶叶，一把杯抽到那了大茶杯，阿天将表现嘛红贵，阿天啊这个人家，下次问乌龙皮烟我泡杯，问咱们罗的茶叶。Hello, 我们陪过多少朋友们是吧嘞？而且的卡嘞，他们明明有口不比，阿苦的硬泡片都我们的啦。我们的苹果白龙啊，口不落的下。白龙啊，皮皮贵，没那么晒嘛不？多少个绵延，没买米的啦。第一天要上那六条街来路，阿路面的朋友的下，第二条到嘛嘞，培养的没有恁那么，待遇么待遇不好下。改改。得过了没得过了咋差别都都没有看看路啊要那样多比上家部西门亚没黑拉过同学为没那么幸福我过来唱那多比西门亚里面啊看色过头年那一边的车头里那边呢面的彭古新的流尿度的兰格斯达兰西翁培印度闹培文年嘛就问家比林印那边是这边机奥马也来少年家里一娘们家没蹲，阿查路尿多的，托尼都问天我教育，问拉家边呀，把他妈要那比到路面个，地都雷冲月，靠来多长，这边奥都小拉家伊，应该都那要的多，雷前才要比到卡，那手内路条腿问拉月，路面个一多呀，哥要随便撇到长，那手问拉多的，沙丁月老老远阿没比来伊。拉毛的 ，animation 满不人包都情感月，一天嘛拍摄两那酷狗投币链，满不人包狗，阿文他妈看许多十万里的牌，身段呢起来伊，投开都滚他到十万个，阿突破十他到高的苗皮都能月，来外边边听他币链，来呀来的，身段个干了，来边干起皮闹，到老边听到阶段，来外边都十个人出来呀，满的阿文来个巴拉来伊。
ထို့နောက်မှန်တကား၌ဖြစ်ပေါ်လာသောအပေါက်မှလက်ရှူ၍နိုင်ပြီလင်မင်းသုံးကိုဖြုတ်လျာပရင်းပေါက်လည်းပွင့်သွားလေ၏ထို့အခါမောင်ချစ်ကင်သည်ဝင်းထဲ၌ရှေ့နောက်တယောက်စီအိမ်အောက်၌တယောက်လှေကား၌တယောက်စသဖြင့်အဆောက်များထားခဲ့၍ကြံလူများနှင့်လှေကားမှအပေါ်ထက်သို့တက်လေ၏အပေါ်ထက်သို့ရောက်တော့ကမောင်ချစ်ကင်သည်လက်နှိတ်ဓမီးနှင့်ထူကြည့်ပြီလင်အိမ်ခန်းသို့ဝင်၍ဇပွဲအံဆွဲကိုဖွင့်လေ၏ထို့နောက်အလိုရှိအပ်သောစာကိုဝမ်းမြောက်ဝမ်းသာ၌ယူ၍ကိစ္စပီစီတင်နှင့်လှေကားမှပြန်ဆင်းတော်မူပြုတွင်အဲ့ခန်း၌ရှိသောမှန်ပီတော်ကြီးသလုံးသည်ရုတ်တရက်ပွင့်လာ၍ပလိတ်သားနှင့်ထွက်လာကြပြီးလျှင်အဲ့ခန်းများမှ၎င်းမျက်နှာချက်ပေါ်မှ၎င်း15ရောက်မြတော်ပလိတ်များသည်စုယုံပြေးထွက်လာကြလေ၏ထို့ခဏ၌တစုံတယောက်သောသူကတမီးခလုတ်ကိုနှိပ်လိုက်သည်ဖြင့်တိမ်လုံးမှလည်းထိန်ထိန်လင်းလဲ့ရှိလေ၏ဟေ့ကောင်လေးမပြေးနဲ့ပြစ်လိုက်မယ်ထိုတန်ဒီကခေမောင်ကလေး၏အတန်ဖြစ်ကြ၏တို့ရတွင်ကိုဝင့်ဆိုင်တင်သားများသည်ပြစ်ခတ်မိကိုပမာဏမပြူဘဲလှေကားမှအတင်ပြေးစင်းကြလျာပလိတ်များကလည်းနှောက်မှထက်ချက်လိုက်ပါသွားကြတော့ကြောင်းတနက်ကင်ထားသောခေမောင်ကလေးမှမိမိလူများကိုထိမှန်မိဆိုးတဲ့နှင့်မပြစ်ခတ်ဝင်ဘဲလိုက်ယုံများပြေးလိုက်ကြလေ၏အတင်သားများသည်လှေမြန်သူများဖြစ်ကြသောကြောင့်လှေကားမှဆင်းပြေးပြီးလင်အောက်ဆောင်များကအစင်သည့်ဖွင့်ပေးထားသောတကားကြီးမှထွက်ပြေးကြလျာပလိတ်များလည်းမိသူကိုမိထား၍ကြံလူများနောက်သို့လိုက်သူကပြေးလိုက်ကြလေ၏ရင်းကဲ့သို့အိမ်တွင်းမှအဆုအအုပ်လိုက်ထွက်ပြေး၍လိုက်သူကလည်းအဆုအအုပ်လိုက်လိုက်ကြပါတော့လေအိမ်ပြင်သို့ရောက်ကြတော့ခနိုင်မူတောင်တယောက်မြောက်တယောက်ကျဲပြန့်ပြေလွာ၍လိုက်သူများကလည်းကို့လူနှစ်ကိုမျက်မှန်တမ်းရသို့အသီးသီးလိုက်ကြလေ၏ခေမောင်ကလေးမှမူမောင်ချစ်ကင်ကိုမျက်မှန်တမ်းမိသည့်ဖြင့်ထိုသူ၏နောက်သို့ပြေးလိုက်လေ၏မိမိရင်နှစ်တော်ကြီးဝန်းတို့မှအိမ်နဘေးရှိဝရန်တာမှထွက်၍လက်နှိတ်ဓမီးနှင့်ဝင်းအတွင်းတို့ထိုး၍ပြသကြလေ၏ခေမောင်ကလေးကဟဲ့လူမပြေးနဲ့ရက်တော့လေပြစ်လိုက်မယ်ဟုဟေ့ော်လေမောင်ချစ်ခင်နောက်သို့လိုက်လေဟာမောင်ချစ်ခင်မှမူရက်တန့်ခြင်းမရှိဘဲအိမ်နောက်စီသို့ပြေးသွားလေ၏လက်နှိတ်ဓမီးနှင့်ထိုးပြနေတော်မူမိယီသည်ခေမောင်ကလေးကိုမြင်တော့ခါတွင်ထိုသူရှိရာသို့တဲ့တဲ့ထိုး၍ပြလေ၏ခေမောင်ကလေးမှာလက်၌ခြောက်လုံးပြုကိုင်လက်သားပါစီကမူမိမိအားခုခံခြင်းမပြုဘဲကြိုးခိုင်းလက်ပြေးနေတော်လူတယောက်ကိုပြစ်ခတ်ဖမ်းဆီးရန်မရက်ဆက်တီဖြစ်သောကြောင့်ရက်တန့်စီခြင်းကပြစ်လိုက်မည်ဟုချင်းချောက်တော်လဲထိုသူမရက်တန့်သောခါ၌မပြစ်ဘဲမိအောင်တာလင်ကြိုးစား၍လိုက်လေ၏မောင်ချစ်ခင်သည်ဝင်းတောင်းတို့ရောက်၍ဝင်းထျံကိုကြော်မီပြုတွင်ခေမောင်ကလေးကမိလာတဖြစ်ရှဲင်းကြီးကိုလှမ်း၍ဆွဲထား၏ထိုအခါမောင်ချစ်ခင်ကလှုပ်အောင်ယုံခေမောင်ကလေးကဆွဲထွေးလုံးရစ်ပတ်ဖြစ်နေကြစဉ်မိမိဤသည်လက်နှိတ်ဓမီးဖြင့်တဲ့တဲ့ကြီးထိုး၍ပြထားလေ၏ထိုကဲ့သို့ဆွဲငင်ယုံကံသူတပြန်ငါသလဲဆွဲမိဆွဲရာဖမ်းဆွဲလက်ရှိကြစဉ်ခေမောင်ကလေးသည်မောင်ချစ်ခင်မျက်နှာဖုံးကိုဆွဲမိတဖြစ်မျက်နှာဖုံးကျွ၍သွားလေ၏ထိုခဏ၌မောင်ချစ်ခင်သည်မိမိရေသားမီးနှစ်ယောက်ရှိရာသို့ကြောခိုင်းလျက်ရှိသောကြောင့်၎င်းတို့ကသူ၏မျက်နှာကိုမမြင်ရဘဲရှိရာခင်မောင်ကလေးမှမူမောင်ချစ်ခင်၏မျက်နှာကိုနီးကပ်စွာမြင်လိုက်ရသည်ဖြစ်သောကြောင့်ဆွဲထားသောလက်ကိုကင်းတုပ်လိုက်ပြီးတကယ်သို့လှုပ်ပစ်လိုက်သည်တွင်မောင်ချစ်ခင်လည်းဝင်းထံပေါ်သို့ကြောသက်ထွက်ပြေးလေ၏ထိုနောက်ခင်မောင်ကလေးသည်အိမ်တွင်းသို့ဦးကောင်းငိုင်းဆိုင်နှင့်ပြန်ဝင်လာခဲ့ရာ၎င်း၏အမူအရာမှာတရေချောက်လန့်ချင်းခံထားရသောလူကြောက်ကဲ့သို့ကြီးကလေးကြောင်ကလောင်ရှိနေလေ၏ပလိတ်များသည်မိထားသောလူများကိုခင်မောင်ကလေးလက်သို့အပ်ကြသည်ဖြင့်ခင်မောင်ကလေးသည်မိထားသောတင်သားနှစ်ကိုငေးသေးသေးနှင့်ကြည့်နေမိသည်၏ထိုခဏ၌မင်းကလေးကြီးသားမီးနှစ်ယောက်တို့သည်အိမ်ပေါ်မှဆင်းလာကြ၍တော်ကြီးဝင်းကခင်မောင်ကလေးကတခိုးတယောက်ကိုမိထားပြီးမှဘာကြောင့်လှုပ်ပစ်လိုက်ရသလဲခင်မောင်ကလေးသည်မိမိအပြုမူကိုဒေါ်ကြည်ဝင်းမြင်လိုက်ကြောက်သည့်အရာဖြင့်အံ့ဩဟန်ရှိတော်လဲမိသူများပြန်မပြောချင်းဒေါ်တော်မင်းကပြောပါအောင်ခင်မောင်ကလေးဘာကြောင့်တယောက်ကိုလှုပ်ပစ်လိုက်ရသလဲခင်မောင်ကလေးသည်ဥကောင်းငိုက်ဆိုင်လှုပ်ရည်နေလေထိုအခါမိမိကြီးကမိမိမင်းနေတယ်လေဖြေးလိုက်ပါလေကိုကိုမောင်ခင်မောင်ကလေးသည်မတုံမလုံရှိနေ၏ဒေါ်တော်မင်းတော်မဖြေရင်ဝင်းမင်းပြန်လာတော့ပြောပြလိုက်ရမှာပဲထိုအခါမိမိကြီးကဖြေပါလိမ့်မယ်မိမိပြောလိုက်လေကိုကိုမောင်စကားမေးမရချင်းတတော်မေးတာကိုပမာမခန့်လို့မဖြစ်ရင်ဝင်းမင်းကိုတိုင်ယုံရှိတာပဲမိမိကြီးမှာမိခင်မျက်နာကိုကြည့်ရှိတခါခင်မောင်ကလေးမျက်နာကိုကြည့်ရှိသလဲနဲ့ပြားများလည်းရှိနေ၏နောက်ဆုံး၌တတော်ကိုမယူသေးလို့ပမာမခန့်လို့မဟုတ်ပါဘူးတတော်ဒါဖြစ်ဖြေပါလိခင်မောင်လေးသည်ဆက်လက်၍မပြောတော့ဘဲဥကောင်းချလည်းရှိနေ၏မိမိကြီးကလည်းလက်လျှော့လိုက်ချင်ပြီနောက်ဆုံး၌ခင်မောင်ကလေးသည်ဒေါ်ကျင်ဝင်းအမိန်အတိုင်းတရက်ခံနှစ်ယောက်ကိုပလိတ်များဝိုင်းရက်နှင့်ဌာနာတို့ခေါ်ဆောင်သွားလေ၏
အခန်း20နောက်တနေ့၌ရာဇဝတ်ဝင်ဦးအောင်ဖီသည်တောမှပြန်ရောက်လာလေ။တော်ကြီးဝင်းသည်မိမိရာအပြိုင်ဆိုင်ချိန်လက်ရှိကြသောမောင်ချစ်ခံနှင့်ခင်မောင်လေးတို့နှင့်တွင်ရိုးရိုးများပြုမှုလေးရှိသောခင်မောင်လေးတက်လောကဝတ်တွင်အရှံပင်နှင့်အသေးအမြောက်ကောင်းလာသောမောင်ချစ်ခံကိုပုံမွေ၍ခင်မင်နှိမ့်ချိုက်လက်ရှိနေရကမောင်ချစ်ခံရိတ်သာစေဖို့ရည်ရလဲဝတ်တရားပြက်ကွက်သောခင်မောင်လေးပြုမှုကိုဦးအောင်ဘေးအားတိုင်တန်းလေ၏မိမိရည်သည်မိခင်တဘောကိုကြိုတင်၍တည်ပြီဖြစ်တော်လေအရာရှိရှိသူတယောက်၏သမီးဖြစ်သည့်လျောက်အလုတ်ဝတ်တရားတဘောကိုနားလည်သည်ဖြစ်သောကြောင့်ထိုကဲ့သို့တိုင်တန်းခြင်းမပြုပါရန်မိခင်အားမသားစီမပိတ်ပင်ခဲ့ခြင်းဦးအောင်ဖေသည်အရေးကြီးလာတော်မူဖြစ်သောကြောင့်ခင်မောင်ကလေးထံချက်ချင်းမဲ့လူလွတ်ခေါငင်စစ်တဖြစ်ခင်မောင်ကလေးဆက်ရောက်လာလေ၏ဦးအောင်ဖေကဒေါ်ကျဝင်းပြောတဲ့အတိုင်းတခိုးတယောက်ကိုမိပြီးမှလှုပ်ပြစ်လိုက်သည်ဆိုခြင်းမှာဟုံမှန်ချေသလောဟုမေးမြန်းတော့ကခင်မောင်ကလေးမှာတညပတ်လုံးစဉ်းစားဆင်ခြင်ရန်အချိန်ရခဲ့ပြီဖြစ်တော်လဲရပန်ညကပြုမူခဲ့တဲ့အတိုင်းပြောင်းလဲခြင်းမရှိဘဲစိတ်ဆိတ်တာလေးနေလေ၏အထက်ထက်ချုံမုံမင်းမြန်ပြီးနောက်ဆုံးနိုင်ပြီမှာခင်မောင်ကလေးသိရှိပြီဖြစ်တဲ့အတိုင်းအလုတ်ဝတရားကိုမခုမကန့်မသွေးမဖောက်မထောက်မညာဖြောင်းမှန်စွာဆောင်ရွက်တတ်သူဖြစ်သောကြောင့်ခင်မောင်ကလေးနှင့်အမှုထမ်းထွန်းရွှေတို့၏လုံလဘရောဂကြောင့်ကိုပင်ဆိုင်တင်သားများကိုဖမ်းဆီးဖို့ခွင့်ကြုံကြရကြောင်းနှင့်မင်းကြီးထံထောက်ခံရေးသားမိဖြစ်တော်လဲဖမ်းဆီးရမိပြီးသောလူစုတို့ကိုခင်မောင်ကလေးကလွှတ်ပြစ်လိုက်ကြောင်းကိုလည်းကြွယ်ဝဲ၍မထားဘဲအတိအလင်းထုတ်ပေါ်စီရင်ခံရမိဖြစ်ကြောင်းနှင့်ပြောပြလေ၏တို့တော်လဲခင်မောင်ကလေးမှမူထူးခြားခြင်းမရှိဘဲစိတ်ငြိမ်စွာသာလည်နေခဲ့လေ၏ခင်မောင်ကလေးကလူစိုးတယောက်ကိုမိပြီးမှလှုပ်ပြစ်သည်ဟုသောအရေးကြီးဖြစ်ပေါ်လာသည့်အတွက်ကြောင့်ဒေါ်ဂျီဝင်းတို့သားမီးကရပန်နေ့ကစာတိုင်းမှရရှိသောစာကြောင်းကိုလုံလုံမေးလျော့နေခဲ့သဖြင့်ဦးအောင်ဘေအားပြောကြားရန်တော်၎င်းတတိမရပဲရှိနေခဲ့ရာခင်မောင်ကလေးကလည်း၎င်းစာကိုကိုပွင့်ဆိုင်တင်သားတယောက်ခိုးယူသွားကြောင်းကိုထုတ်ဖော်ပြောဆိုခြင်းမပြုခဲ့ခြင်းထိုကိစ္စကြီးအတွက်ကြောင့်ဦးအောင်ဖေနေတို့၎င်းတင်သားများဖောက်ထင်းဝင်ရောက်ခြင်းအကြောင်းရင်းကိုပင်ထင်မြင်တွေးတောရန်တတိမြာကြစေ။ပလိတ်မင်းကြီးသည်ဦးအောင်ဖေ၏အစဉ်ခံစားကိုဖတ်ရှုရသောအခါခင်မောင်ကလေးကျွလွန်ခဲ့သောပြစ်မှုမျိုးမှပလိတ်ရာရှိသူတယောက်၌အလွန်တရာကြီးကျယ်လေးနက်လှသည့်ပြစ်မှုမျိုးဖြစ်သောကြောင့်အစိုးရမှထမ်းရွက်ခြင်းမှတခါတည်းထုတ်ပယ်ပစ်ထိုက်သည်ဟု၍ယူဆသော်လည်းထိုတင်သားများကိုဖမ်းဆီးနိုင်ဖို့အရေးခွင့်ဖြစ်ပေါ်လာခြင်းမှာဦးအောင်ဖေးအစဉ်ခံချက်တိုင်းခင်မောင်လေးနှင့်ထွန်းရွှေတို့၏လုံးလဘရောဂဖြစ်သည့်ပြင်လူစိုးမျိုးကိုဖမ်းဆီးမိရခြင်းမှာလည်းခင်မောင်လေး၏စီမံချက်ဖြစ်ခြင်းသောကြောင့်ထိုကဲ့သို့ပြင်းပြင်းထန်ထန်အပြစ်ပေးရလိုမရှိကြောင်းသို့ရာတွင်ထိုသို့သောအပြစ်မျိုးကိုရှင်းရှင်းကြီးချမ်းသာပေးလိုက်ပါကနောင်လာနောင်တားများအတွက်မကောင်းသောဆန္ဒမူနာတစ်ခုဖြစ်ချင်မီကိုစိုးရင်ရသည်ဖြစ်သောကြောင့်ခင်မောင်ကလေးအားအင်စပက်တော်ယာထုမှရာဆွေးအုပ်ယာထုသို့နောက်ထပ်အမိန့်မပေးမချင်းလျှော့ချထားရမည်ဖြစ်ကြောင်းနှင့်စီရင်ချက်ချမှတ်လိုက်လေ၏ခင်မောင်ကလေးသည်မင်းကြီးထံမှစီရင်ချက်မကြလာမီချိန်တော်တွင်၌ဖခင်၏စိတ်နှလုံးမချမ်းသာမည်ဖြစ်ကိုသိရှိသောကြောင့်မိမိ၏ဖြစ်ပျက်ကိုထုတ်ဖော်ပြောဆိုခြင်းမပြုဘဲကြွယ်ဝဲ၍ထားခဲ့၏ဖခင်ဦးကျော်တို့မှလည်းဇနီးမင်းတော်ကြီးကွယ်လွန်သည့်အခါမှစ၍စိတ်နှလုံးမကြည်ရွှင်မချမ်းမြေ့သည့်ဖြစ်သောကြောင့်အခြားရာရှိများနှင့်ပေါင်တင်ဆက်ဆံခြင်းမပြုတော့ဘဲအိမ်ထဲ၌သာလျှင်တကုတ်ကုတ်နေလေးရှိသည့်ဖြင့်တာ၏ဖြစ်ပျက်ကိုအလင်းမသိပဲရှိနေခဲ့လေ၏ဦးကျော်တို့ဖတ်ရှုလေရှိသောသတင်းစာအက်ဒီတာအားလည်းခင်မောင်လေးသည်မိတ်ဆွေဖြစ်သည့်လျောက်ဖခင်၏ဖြစ်ပျက်ကိုဟုတ်တိုင်းမှန်ရာဖွင့်ဟပြောဆိုပြီးလင်မိမိသတင်းကိုထည့်သွင်းဖော်ပြခြင်းမပြုပါရန်တောင်းပန်ထားခဲ့လေ၏တို့ရာတွင်မိမိအားယာထုမလျှော့ချရန်မင်းကြီးကအမိန့်ချမှတ်သောခါ၌မူထိုမျှလောက်ရေးကြည့်သောသတင်းကိုမထည့်ဘဲခြံထားရန်မဖြစ်နိုင်တော့သည်ဖြစ်သောကြောင့်ခင်မောင်လေးသည်သတင်းစာ၌ဖခင်မတွေ့ရမီမိမိကကြိုတင်ပြောသင့်သည်ဟု၍ဆုံးဖြတ်ပြီးလင်ဖခင်ကဖြစ်ပျက်လုံးစုံကိုဟုတ်တိုင်းမှန်ရာဘွင်ဘွင်ကြီးရှင်းလင်းပြောပြလေ၏ဦးကျော်တို့မှခင်မောင်လေးစကားလုံးစုံကိုကြားရပြီးနောက်စာကြည့်ခန်းမှထွက်လာတော့ခါတွင်ရခင်ဝင်သားစင်ကရုပ်လက္ခဏာထက်ဆယ်နှစ်ခန့်အိုမင်းကြီးရင်လာခဲ့သည်ဟု၍ထင်မှတ်ဖွယ်ရာရှိချေ၏အခန်း23ခင်မောင်လေးမှအစ်စဝတ်တို့ရာထူးမှရာဆွေးအုပ်ရာထူးတို့လျှော့စင်လောက်ကန်ခဲ့ရလိမ့်မည်စင်စင်မှာရာဆွေးအုပ်တီးဟုသောရာထူးသည်တာမန်လူတို့၏မျက်စိ၌တေးတိမ်နှုတ်ဖွဲလာသောရာထူးမဟုတ်ချေသောကြောင့်ဆက်ကြောင်းသို့ရွေးချယ်ခြင်းခံရသဖြင့်ယူနီဖောင်းတက်ချုံလုံးဝတ်ဆင်ခွင့်ရခဲ့လင်ပင်မိမိတို့၏ယူနီဖောင်းတက်ကလေးဖြင့်ရင်တခုတ်ခုတ်ဦးခေါင်းတမော့မော့နှင့်ကြော့၍နေအောင်ဝတ်ဆင်ပြီးလင်မိုးမမြင်လေမမြင်ပဝင်မြောက်ကြွဟန်လုံးလာသောလူချို့ကိုလည်းတွေ့မြင်ရဖူးချေသည်
Kemanglimamu, a ye by Tadio Pichito Chang, Inspector Yadugobin, Seji Winlao, Gije Ladi Huye, Matin Meke Putti Twin, Togato Shores in Chata Chin Kayati Pi, Mimi Bauhan Bambomia Ale, Sayuan Chin Piki. Jinna Dadu, a Chodo Inspector Miadi, Mimi do Lao do Yanido, Lu Dandu Dewa, Anna Chin, the Najin Pi, Kemanglia Lao Yashibibi, Bye Bye Nine Nine Kaisi Chimajube, a Chodo Tawin Wadi Amyago, Mimi do Gurai, Sangya Dwajati Mandole, Yaking Rega, Pian Petio Nipi, Manalo Window Chinchido do Chogamu, Dinga Gogo Jibanda, Wingle Chito Subi, Handalong Bandrone, Inspector Lo Yarao, Shadi the Lulu, Jun Di the Lulu, Nene ho, Gong Gong Hinlai Omehu, say Tega Jonga Biga, Nea Katendo Nai, came out Libor Dwayne, Ata Yule, Naga Talu Hudo, Limu, Nena Tamiope, Manyamada, Jeteswa Pumu, Kansi Lishi Jale. Came out lady, Toto do do e, Apota da Dayu do Pumu go titipi, Maji Machanshini do Kadwin, Tozu di Yidi Yaramlone, a tago sai lai me hudo, a longo topo yamabiosi amu, Amuya apse, ten shase e. Idiga, Yadu shocha chenkaya do do e, Doka chumia da piche e. Came out lima muga, Mimi a pikaya chindi, Gora a pipu me chinto jamho, the so del do do dre. Mimi ma lumbi la chinti hudo, a jound de tenebi, Tunyaga mimi di, go wins and gonsango lubia po, long lao di hu yue, came out late to me. E a chago uon pia jambia keto, menji ta sing can chima pupo, tasi gong tasi nile mi huile, came out late the yami. Do yadre, yakumuga, kayi lunke gong libi. The night won't pity, Mimi ne indo, the ogle ne lao chima shidodi, came out lego se lo congeli. Came out lenny mimi yido, Mena Jemma Sanjaya dima, the lajo kamia shiki libi. Ain't da alondo di, came out lego mia rogadre, Mena Magaushini jalia, a miazo wane hashi duma, doji women pichedi. Doji wima, nilan dain dain yadi pisigamu, Mauchi kango nganya mi dosi than the bota to chow, Malon the lo piri, Mena ta kasson pichedi. Uon Pedi, Kemanglia lo candrindo, the outer cobile, a gentle billo jaune, sardin piosole. Lacan jama, go toto lango go no, who does gago, a david natase, gany our seaman chapo pi. A janga, Kemangle lobilado, goins and then gonsango, Kemangliga bele, me our pansy bitching up ye, Mimi jang yatu shocha chinkayado, Kemanglego, Mimi gabin yatu piao, Menji tan shouta, at the na can be pooping pitchedi. Came out little bit care of Duma, Gons on Pijango came out lip your beard pay, won't pay TB Pichetti. Won't pay ga, a care you came out little boat to Nike Valley, came out legal to low dwell, special Judy, a too low with the anne, say kind po minjita, shout up people lay, that way can you lay? To a jango jar roca, came out lady, dear Nayamia, since I can't be by me jowne, down by Billy, won't pay nay ma, sin like a lay. โทญาณีไนเคมังเลเนี่ยพากินอุจ่อดนอดีตะไนจ่อๆเมียซุยนุ้ยต่ายเมนจาอีนอกซ้องไนอุจ่อดงาลูซู้สุดะกอมยุหาตะเนมะมิตะเนมิมาบาเวกวยเมมะพั้นหินเลตุเมียพั้นมาบา
ဒါကြောင့်မင်းမရာထူးချော့ချခြင်းခံရတဲ့အတွက်ဖမ်းပေးဖို့ငါတိုက်တွန်းတယ်။သူကတကြိမ်လွှတ်ဖူးတဲ့ဂျေဆုကိုမင်းကတကြိမ်လွှတ်ခြင်းအဖြစ်ဆက်ပြီးပြီလို့ငါတဘောရတယ်။ဖမ်းတာဖမ်းငါတဘောတူတယ်။ကိုတကြိမ်လွှတ်ရင်သူ့ဆယ်ကြိမ်လွှတ်ရမယ်လို့ဆိုတယ်မဟုတ်လားဘေဘီ။မှန်တယ်။သို့တော်လည်းသူကမင်းကိုဖမ်းခြင်းဟာကမတရားတစ်ဖြစ်ဖမ်းဆီးခြင်းကိုကွ။မင်းကဖမ်းဆီးရမှာကတရားတစ်ဖြစ်ဖမ်းဆီးခြင်းဖြစ်တယ်။တချောင်းကလည်းမင်းမှပလိတ်ဖြစ်လေတော့ဖမ်းဆီးဖို့ဝတရားကလည်းရှိပေတယ်။လောက်တာလောက်ဖမ်းတာဖမ်းငါတဘောတူရုံမကဘူးတိုက်တွန်းတယ်။နောက်တနေ့နိုင်ခင်မောင်ကလေးဒီဦးအောင်ဖေထန်းစကားပြန်လေရာခုနှစ်ရက်တပတ်တွင်တွင်ခင်မောင်ကလေးမှာကိုးပွင့်ဆန်တင်ကိုဖြူဖြဲ့ရန်အတွက် special duty နဲ့ခန့်ထားစေလို့ချင်ခံရလေ။အခန်း22ခင်မောင်ကလေးဒီထုံးရွှေအကူညီကိုရယူရန်ဦးအောင်ဖေထမတောင်းခံပြီးနောက်ဆရာတပည့်နှယောက်တို့သည်ရန်ကုန်မြို့တွင်နှင့်စင်ကြေဖုံးရံများတွင်လူအသွာလာပြက်လက်ပါရှသောလမ်းများရှိငားရံအိမ်ဆိုင်ဖို့ဆွဲခတ်ထားသောအိမ်ကြီးများကိုစေငါအောင်လိုက်လံရှာဖွေ၍စည်ရင်းကောက်ယူလေ၏။ထို့နောက်တပည့်ထုံးရွှေကိုမော်တော်ဆိုင်ကယ်နောက်၌တင်ပြီးလင်အိမ်တိုင်းစီလှည့်လည်၍အိမ်ဝင်းအတွင်း၌ကားပင်းရသည့်လူချေရသည့်များကိုဝင်ရောက်ရှာဖွေလေ၏။ထို့ပြင်ကာကွယ်ကြီးတောင်းယူတတ်သောကိုးပွင့်ဆိုင်အသင်း၏အလေချင်ကိုကြားဖူးတီဖြစ်၍ခင်မောင်ကလေးသည်ကလာမြန်မာတရုတ်ဆသောပတ်စံဝါလာများ၏အိမ်သို့သွားရောက်ပြီးလင်စစ်စီမေးမြန်းခြင်းပြုလုပ်လေ၏အချို့ကမူပေးရဖူးဟန်ရှိတော်လဲမပေးရဖူးချောင်းနှင့်ကွယ်ဝဲထွက်ဆို၍အချို့ကလည်းမပေးရဒီမှာအတန်ကြာပြီဖြစ်ကြောင်းနှင့်ထွက်ဆိုကြလေ၏ထုံးရွှေစကားရာထိုညကမိန်းကလေးကိုကိုးပွင့်ဆိုင်တင်းကတုတ်တင်လိုက်သည်ဟုယူဆဖွယ်ရှိသည်ဖြင့်ကလကတန်းမှမိန်းမတယောက်ပြောက်သွားသည်ဆိုသောသတင်းကိုကြားတော်ကတွင်ခင်မောင်ကလေးသည်ထိုရက်သို့သွားရောက်မေးမြန်းစုံစမ်းစစ်ဆေးလေ၏နောက်ဆုံး၌စာပေးရသည်ဆိုသောတငယ်တို့တန်အောင်ခြေရာခံမိတဲ့နှင့်ခင်မောင်ကလေးသည်ထိုတငယ်ကိုတွေ့အောင်ရှာပြီးနောက်စုံစမ်းမေးမြန်းလေ၏16နှစ်သားခန့်ရှိကျောက်သွေးသမားဘောဂာတန်တာဘရှင်ကထွက်ဆိုဒီမှာထုံညာနိုင်မိမိသည်ကွာစီလဖိတ်ဆန်တို့သွားမိဟုဘားကရာချောက်တို့ဆင်းလာခဲ့တော့ကကားနှင့်စောင့်နေတော့လူတယောက်ကမှတ်တမ်းဤတန်းစားတဆောင်အပေးခိုင်းတစ်ဖြစ်သွားပေးရဘူးကြောင့်ထိုလူမှာဥကောင်းတွင်မာဖလာကြီးပတ်စည်းထားသည့်ဖြင့်ကားထဲ၌မောင်းနေသောကြောင့်မျက်နှာကိုကောင်းကောင်းမမြင်ရကြောင်းယခုမြင်ရတော့လေမှတ်မိမိမဟုတ်ကြောင်းအတန်အားဖြင့်အရွယ်ကိုခံမှန်းရမည်ဆိုသော30ခန့်ရှိမည်ထင်ကြောင်းအသားမှာခက်ပြူပြူဖြစ်ကြောင်းများနဲ့ထွက်ဆိုလေ။ဤများလောက်နဲ့လုံလောက်သောတင်းလုံစားရသည်ဟုမဆိုနိုင်သေးချေ။သူရတွင်ခင်မောင်ကလေးဆရာတပည့်တို့သည်အိမ်လွတ်ကြီးများ၌ခြေရာခံသောလုပ်ကိုနှိမ့်ရှိသည်မျှဆောင်ရွက်လျက်ရှိကြလေ။ကိုးပွင့်ဆိုင်တင်းသားများနဲ့မှပလိတ်လဝဲသို့ပါသွားသူ2ယောက်တို့မှနံပါတ်1နှင့်နံပါတ်6တို့ဖြစ်ကြ၏။ထိုသူညောက်တို့ဒီကမှတ်တမ်းဤကိုတုတ်တင်ရဲမဲကြခဲ့သောလူညောက်ပင်ဖြစ်ချေ၏။မောင်ချစ်ခိုင်သည်အချုံနိုင်ရှိနေသောထိုလူညောက်ကိုအားပေးရန်လဲအလိုရှိ၏။သို့ရာတွင်ပလိတ်များသည်ထိုလူများနှင့်အဆက်အသွယ်ပြုလုပ်သောလူများတို့အားတင်ကားမကင်းရှိ၍ခြေရာခံလိုက်နေမိကိုလဲစိုးရိမ်ရ၏။အချင်းတစ်ပါးနှစ်ယောက်နှင့်တယောက်မှလူပြိုဖြစ်၍တယောက်မှမကြာမီတွင်ကအိမ်ထောင်ကျခဲ့သည့်ဖြင့်မရားကျန်ရခဲ့သူဖြစ်၏။မောင်ချစ်ခိုင်သည်မယားဖြစ်သူထံစာတိုက်မှငွေတရာချက်ကိုပို့လိုက်ပြီးလင်အချင်းတမားနှစ်ယောက်လုံးအတွဲအကောင်းဆုံးသောဝိလုံများငားရန်ခုခံစီမိဟုအချင်းထောင်တို့သွားရောက်ပြောဆိုစီဖို့ကိုလည်းစာဖြင့်ရေးသားမှာထားလိုက်လေ။မယားဖြစ်သူသည်ငွေတရာချက်ရသည့်သောကြောင့်ဝမ်းမြောက်ခြင်းကျေးဇူးတင်ခြင်းဖြစ်၍စာတွင်မှာထားသည့်အတိုင်းအချင်းတမားများထံဝင်ရောက်ပြောဆိုလျာထိုလူညောက်တို့သည်မိမိတို့အားပြစ်မှတ်ထားပဲဂတိတီလာပေသောဆရာကိုကျေးဇူးတင်လာသည်ဖြစ်၍ပလိတုကမိများပင်ချင်းချောက်လှန့်ဖြက်စစ်စေးမင်းများစီကမူနှုတ်ဆောက်စည်းကြလေကုန်၏။မောင်ချစ်ခိုင်သည်ရာဆွေးမှုနှင့်နမဲကြော်စိုးသောဝိလုံကြီးသူထံစာတိုက်မှငွေ1000ချက်တင်ပို့လိုက်၍တရခန်ညောက်၏အမှုကိုလိုက်ပါဆောင်ရွက်ပါမည်အကြောင်းမိမိမှာသူစင်းရဲများကိုတနာတတ်သူတယောက်ဖြစ်သောကြောင့်ဆွေမတော်မျိုးမတော်ပဲကူညီဆောက်ရှောက်တော်တဘောနဲ့ဝဲလုံးကြီးကိုငားရန်ပေးခြင်းဖြစ်ကြောင်းများနဲ့လဲစာဖြင့်ရေးသားပေးလိုက်၏။မောင်ချစ်ခိုင်သည်ငွေများကိုဘကုမျိုးမှမပူပဲညောင်လေးပင်ပြွန်တန်းစာစသောမျိုးများမှတင်ပို့သည်ဖြင့်စာများကိုလည်းမိမိ၏လက်ရေးဖြင့်မဟုတ်ပဲလှမောင်၏လက်ရေးဖြင့်ရေးသားရန်ခိုင်းစီလေးရှိ၏။
为了你我一个那个亚西多卡顿没读个汉言的会员讨论送三亚路门西北阿金的妈妈的对手比林来高路段库坎普达林变成了一都多对来毛切看的乌拉伯伊斯尼多米亚人家妈多金文都没打出的足够不过水毛都飘回到几度拉要加人配加些呀毛切看过基础表演阿森顿西多多米亚人的嘞多金文腾阿丹丹沙片也打马达了文字的乌雕嘎露露清清清清明明配满那个表情过年三年看到乌龙被米达帕达诸多的这个拉比不会乱念这样看带上的片用美也中间的片多叫乌拉伯都一年一度等下一面拉要带苦你谈家里人家都带苦你谈开团毛去看的大帕都要的那团乌龙被个木塔月透露之间那是老昂阿酸我接近阿片了高民若尿度马勒尿一尿内度的话你太困压的皮人人你你步步格格努那表述情压皮多尿人的多金文我阿电带通情压皮毛切看一给什么龙刷可以包药给你都皮月米达的树边大家比闹连尿尿度的得咪咪咪一个白尿完月阿电尿嘎拿家好表里嘎明明是嘛，门内咱们上当昂心的些为嘞，每晚伢一自家个拿汤烟，不然人背来压力。头年那开毛来的，学习看看开多，地毛也么好多呗。头年的内楼，明明上月开不伢个，乌龙皮那水那蛋面烟拉要来。楼看着来，来都我看伢乌龙皮那自家表述开别闹，开毛来的乌龙皮俺老实月。印度变样生了个呀，离家人来少年咯，咪咪人来对手里。哥哥毛，咪咪伊，哥哥毛丫头小家看下的那个傻逼，但你妈这么傻路么问，一路么表开无数啦，哥哥毛没地皮不孬。都得把多照顾看下妹妹，一苦路在那个有那片的里面，细地的路家边咯，看阿西边那帮咪咪伊。姑姑妈妈也不能背答呗。这个时候，这边如果没表情，是不是用的？这么照顾这表演，面子没担保，偏偏我这么表难的，没胡来姑姑妈。妈妈的，妹妹一个来表没皮了吧？妹妹姨，这么搞着姑姑妈妈，老手用几笔，把这苦面没乖没挖开的蛋，姑姑妈妈的，这么用几的喽？这么个用几来买喽？姑三没开的面对，这么马路来吧姑姑妈。得看你爸比，咪咪一个没有没记录没好呀，爸不咪咪一，没标高那是干么路吧？哎，大哥，这么没看奶那边，这么个没标高那是干野路，前他家的苏大哥，这么没看奶那边，这么的包呢，奶咪这么个皮，哥哥忙没脸，把的苦嘛前他妈没好里头，这么个没标外前他家下，这么吃的路没吃白路，这么谁拿那边？谁拿路嘞？刘吉面是干个拿汤铺，不然人背来那边。白露不认人来咪咪伊，不过个过去看过就不，哪差你来加杯哥哥猫？阿先讲咯，哥哥猫表哥上杯，这么个等你老上铺，捆绑他给的。阿后咯，哥哥猫个谁拿杯，哪场把着白露，这个你别不认人别来杯。看猫个里嘛，咪咪伊面拿个么几杯，牛眼罗面拿皮，细细打零件的来伊。自家拉么细的呢，咪咪伊个十来月。都多，你俩的呼吸的在哥哥忙，这么个不认人 baby 撇多嘞，他带老子干嘛撇开不为呢？提着卡子干别看伢巴着没？哥哥忙啊，后伢个撇撇个好呆萌呀，一口这么个喷表开了声音，这个人伢哥哥忙可怜，这个人伢这么来把没哥哥忙，看忙个嘞嘛，阿姐家来是，妹妹一个六千的嘛个表婆也没生气。都要对亚南铺嘛，开眼拉到亚南姑姑，表扬米撇钱。不他妈真奈，头年伢个撇撇姑，配合表叔亚米户收他伊。看毛个里的，人撇撇姑一看啊，乖乖与他开多嘞。一看嘛，高本山登高上高边，潘西亚大文看与他开的撇到江。后代们也配合表叔钱阿撇，阿江出了名好户，收配也是钱伊。都要对高本山店家哥，妹妹个人来了送他开的马杀鱼，来讲点的，脑袋就了那屏幕后院，没事的片，拉伸高关节当看前面个边，也谁来讲，地势也的皮多讲，土高上的，脑大的也压不灵，伊么讲到那个，顺路进皮岗皮皮里面。
ထိုတိုင်းမှန်ခဲ့ပါလင်မိမိကမိသူမိဘဖြစ်သည်ဟုထုတ်ဖော်ပြောဆိုခြင်းအဖြစ်မိမိရည်ကဲ့သို့အရေးကြီးသူတစ်ယောက်ကထိုသူပေါ်၌အထင်အမြင်သေးသင့်ခြင်းဖြစ်စေရန်ခင်မောက်ကလေးလိုမရှိခဲ့ခြင်းစင်စစ်မှခင်မောက်ကလေးသည်ကိုပွင့်ဆိုင်ခေါင်းဆောင်ကိုဖမ်းဆီးရမည်ရန်လိုက်လံဆောင်ထောက်ခြင်း၌ပြစ်မှုဟောင်းထက်ပြစ်မှုသည့်ကျူးလွန်ရာတွင်သာလင်လက်ဘူးလက်ချက်ဖမ်းဆီးဖို့ကြံရွယ်ခဲ့ခြင်းဖြစ်ခြင်းသည်ဒုတိယချက်၌မိမိရီကခိုးရာတို့လိုက်ပါမည်ဆိုစေကမူမိဘချင်းကြောင်းနေဖက်ဖြစ်ခြင်းကိုအားထား၍မိမိကိုယ်တိုင်မိဘစကားကိုကိစ္စကြီးငယ်မရွေးအခါခတ်သိမ်းနားထောင်လာခဲ့တော်ခင်မောင်ကလေးသည်မိမိယူမိမယားအား၎င်း၏မိဘစကားကိုစန့်ကျင်ဘက်ပြုရာတွင်ကူညီအားပေးပြုလိုသောစိတ်ဆန္ဒမရှိခဲ့ခြင်းသို့ဖြစ်၍ထိုကြောင်းနှစ်ရက်ကိုမိမိရီနားလည်အောင်ရှင်းလင်းပြောပြပြီးနောက်ကျုပ်ကဖူးစာဆိုတဲ့စကားကိုကောင်းကောင်းကြီးယုံကြည်တဲ့လူကျောဖြစ်တဲ့အတွက်ဖူးစာမပါကြလို့အကြောင်းမစုံစည်းကြရပဲလွဲကြရပြီဟာကိုမိဘစကားတော်လန်တော်လေအကြံအောင်မဲလို့မထင်ပါဘူးမိမိကြီးစုံစည်းဖို့ဖူးစာပါလင်လဲစုံစည်းလိုက်မယ်ဖူးစာမပါရင်လဲဤဘဝဤမြသာပဲလို့ကိုယ်စိတ်ကိုကိုချိုးနိုင်ပြီးမိဘစကားကိုနားထောင်ခြင်းကအကောင်းဆုံးထင်ပါတယ်မိမိကြီးမိမိကြီးကမူဤလူကအလွန်ရှေးကြတော်လူတယောက်ပေသည်ဟုမှတ်ယူလေကိုကိုမောင်ပလေးဘက်ဘာကြောင့်ဝင်လို့နေသလဲဘယ်ဖက်နဲ့တော်သလဲမိမိကြီးရှင်တော့တင်ကန်းနဲ့တော်ဆုံးပဲလို့ကျမထင်တာပဲထိုခဏ၌ဒေါ်ကျင်ဝင်းအတန်ဖြစ်တမီးရေဟုခေါ်လိုက်တံကိုကြားတည်နေမိမိရည်ဒီခင်မောင်ကလေးအားနောက်ဆုံးချိန်နှုတ်ဆက်တတ်သွားလေရာခင်မောင်ကလေးဒီဆိုင်ကေကိုဆက်နှိုး၍ထွက်သွားလေ၏အခန်း23မောင်ချစ်ခင်သည်တစ္ဆာရှိသောခေါင်းဆောင်တယောက်ဖြစ်သည့်လျောက်မိမိ၏တပည့်နှစ်ယောက်ကိုရုံးတော်၌စစ်ဆေးလျက်ရှိသည့်တွင်အာမခံရမှုတွင်မနေမနာစ조사အားထုတ်ခဲ့၏လူဆိုးနှစ်ယောက်တို့မှာနမဲကျော်အတင်းသားများဖြစ်ကြသောကြောင့်အာမခံရဖို့လွန်စွာခင်းရင်လှတော်လဲငွေကိုရေလိုသုံးဆွဲနိုင်သောမောင်ချစ်ခင်သည်ချင်းငွေမြောင်များစွာအကုန်ကျခံခဲ့သည့်ဖြစ်သောကြောင့်ငွေဆောင်လင်အောင်နိုင်သောလောကကြီးဖြစ်သည့်အချိန်အာမခံရခဲ့လေ၏အာမခံပေးရနိုင်လေမောင်ချစ်ခင်သည်ထိုလူများနှင့်မိမိတို့ဆက်သွယ်ချင်းရှိနေကြောင်းကိုလူမသိအောင်ကြံဆောင်ရခြင်းဖြစ်သောကြောင့်ကုံတင့်သည့်ထက်ကျင်းငွေပုံမကုံကြခဲ့၏ထိုလူနှစ်ယောက်တွင်3000ကျပ်တန်လူအာမခံ2ယောက်စီပေးရမည်ဖြစ်ရာ3000ကျပ်တန်လူ4ယောက်ကိုရှာဖွေရန်မတက်နိုင်သောကြောင့်မောင်ချစ်ခင်သည်ဝှက်လုံတော်ရားနှင့်စီစဉ်ပြီးလင်ငွေသား12000ကျပ်ကိုတင်ထားလေ၏တပည့်များချုံမှလွတ်လာကြတော့ခါ၌လေမောင်ချစ်ခင်သည်လှမောင်ကိုထိုလူညောင်းနှင့်တွေ့ဆုံစေ၍၎င်းတို့ကထွက်ပြေးသိမ်းဆောင်လူခဲ့ပါလေဆရာဖြစ်သူကငွေ12000ကျပ်ကိုအဆုံးခံပြီးဖြစ်ကြောင်းနှင့်ပြောဆိုစေ၏လူနှစ်ယောက်တို့လည်းဤများလောက်မိမိတို့အတွက်ဝါယမစိုက်ထုတ်တော်ဆရာကိုညှာတာကြသည့်ဖြင့်အကယ်၍ထွက်ပြေးခဲ့ပါလင်လေတသက်ပတ်လုံးလှုပ်အောင်ရှောင်တိန်နေတိုင်းဘူးခဲရင်လာတော့ကြောင်းထွက်ပြေးရန်လိုမရှိကြကြောင်းနှင့်စကားပြန်ကြားလိုက်ကြလေ၏မောင်ချစ်ခင်သည်အကောင်းဆုံးသောဝိလုံကိုငှားရန်ပေးရုံမြတ်မကတရားသူကြီးကလုံးဝမလွတ်နိုင်စေကမူပြစ်ချက်ဟောင်းမရှိသူများဖြစ်သောကြောင့်ညာသားစွာအပြစ်ပေးစီရင်ဖို့အတွက်ကိုလည်းတရားသူကြီးအားငွေမြောက်များစွာလှတ်ထိုးသည်။နောက်ဆုံး၌တရားသူကြီးသည်ထိုလူမြောက်တို့အားထောင်ဒဏ်နှစ်စီကျခံစေရန်စီရင်ချက်ချမှတ်လျာမောင်ချစ်ခင်သည်ကြံရစ်တော်မရဖြစ်သူအားငွေ1000ကျပ်ထုတ်ပေးသည့်ပြင်ထောင်တွင်း၌ထိုလူမြောက်တို့ချောင်ချီစွာနေထိုင်ခွင့်ရမှုအတွက်ကိုလည်းကျင်းငွေမြောင်များအကုန်ကျခံ၍စီစဉ်ပေးလေ၏ထိုကိစ္စအားလုံးတို့၌မောင်ချစ်ခင်သည်မိမိကိုယ်ကိုယ်ဘယ်ခါမှမထင်ရှားစေဘဲအကြက်သေးများ၌သာလျှင်လှမောင်ကိုအသုံးပြုခဲ့၏အရေးကြီးသောစီမံချက်တစ်ခုမှာမောင်ချစ်ခင်သည်လှမောင်အားမိမိ၏နေအိမ်သို့တစ်ခါတစ်ခါမှလာရောက်ခွင့်မပြုဘဲမိမိကလည်းလှမောင်၏နေအိမ်သို့တစ်ချိန်တစ်ခါမှကိုယ်တိုင်သွားရောက်ခြင်းမပြုခဲ့ဘူးချေထိုကဲ့သို့စီမံထားခြင်းမှာလှမောင်ကိုမယုံကြည်ရသောကြောင့်မဟုတ်မိမိနှင့်လှမောင်တို့၏အဆက်အသွယ်ကိုပလိမ့်များဖြစ်စေအခြားသူများဖြစ်စေမသိမမြင်စီလိုသောကြောင့်များသာဖြစ်ချေသည်ကိုပွင့်ဆိုင်အတင်းသားတစ်ယောက်ဖြစ်သောနံပါတ်3ကိုတစ္ဆာဖောက်မှုကြောင့်တုတ်တင်လိုက်စင်ကာကမောင်ချစ်ခင်သည်မကြာမီတွင်လူတစ်ယောက်ရှာကြံထဲ့တွင်ခဲ့ရာယခုမှမူအတင်းကိုဖျက်သိမ်းရန်အချိန်နည်းပြီဖြစ်သောကြောင့်လူစားရှာရန်အကြံမရှိခဲ့ခြင်းတနေ့တနေ့မောင်ချစ်ခင်သည်မိမိနေအတွင်းဆိုဖာကြီးပေါ်တွင်စည်းစိမ်ခံသောမူရာနှင့်ဆေးတံကိုတစ်ချက်တစ်ချက်ဖွာရင်းခန္ဓာတိုင်းမြိုက်စွာခင်းချင်းပြင်ဆင်ထားသောအိမ်တောင်ပစ္စည်းများကိုကျေနပ်စွာကြည့်လေ။အော်လောကလောကတကယ်ငွေမျက်နှာလိုက်တဲ့လောကကြီးပဲနော်။ဟိုတုန်းကအလောက်ကရှာမရနိုင်လို့ရန်ကုန်မြို့ကြီးထဲမှာတဝဲလေလေနဲ့စားတော့ထမင်းဆိုင်
ောက်တော့ရေဦးစင်ဆိုတာလိုအခြေမရှိအနေမရှိဖြစ်နေတုန်းကတော့အတိအသွေးလိုနှုတ်ဆက်မယ်လို့ရင်ရှောင်းတောင်တောင်ကွင်းတင်းတင်းများလှုပ်ပြီးသွားလိုက်ချေတည်းရဲ့အခုတော့စီတင်ကားနဲ့အိမ်ပိုင်ရပိုင်နဲ့ပွဲစားကြီးဆိုတော့ဟိုကမောင်ချစ်ခိုင်ဒီကဦးချစ်ခိုင်နဲ့ခေါ်ချင်ပြောချင်အတိလှုပ်ချင်တဲ့လူတွေပေါ်ပါပြီဗျာပါပွဲစားလဲလို့တောင်မင်းများဖို့သတိမရကြဘူးဟိုတုန်းကလည်းဒီကောင်ပဲအခုလည်းဒီကောင်ပဲတကယ်ဆိုတော့ဟိုတုန်းကအကောင်ကတောင်အပြစ်တစ်စုံတစ်ခုမှမပြုတ်ရဖူးတယ်လို့ယခုအကောင်ထက်ယူဖြောင့်တယ်လို့ဆိုရအောင်မယ်ဒါပေမဲ့ဟိုတုန်းကအကောင်ကမျက်နှာမရှိဘူးအခုအကောင်ကမျက်နှာရှိတယ်ဒါဘာကြောင့်လဲဆိုတော့လောကကြီးကလူမရိပ်မိအောင်မာမာလိန်နိုင်တဲ့ကောင်ကိုလူလိန်မာခေါ်တဲ့လောကကြီးဟာကိုအော်အမေယခုနေခါများမေမေသားကြီးပွားနေတာကိုမြင်စမ်းစေချင်တဲ့မေမေခုညဉ့်ညူပြီးနောက်မောင်ချစ်ခိုင်သည်အသက်50ခန့်ရှိမိမကြီးတယောက်ဤတပ်ပုံကြီးကိုညှိုးငယ်တော့မျက်နှာဖြင့်လှမ်းမော့၍ကြည့်လေ၎င်းနောက်မောင်ချစ်ခိုင်သည်အိတ်ဆောင်ငွေစည်းမှတ်တမ်းစာအုပ်ကိုအင်းကြီးအိမ်မှထုတ်ကြည့်၍အခုတလောဟိုလူညောက်တွက်ကြောင့်ငွေတော်ကုန်သွားတယ်သို့တော့သူတို့ရှာပေးပေးတဲ့ငွေကိုသူတို့ဖို့ကုန်ရတာညီးဖို့မသင့်ပေဘူးလေသို့တော့ဒါကတော့ဟုတ်ပြီမိမိကိုတင်တောင်းဖို့အတွက်မှလက်ကျန်ငွေနဲ့လောက်ပါမလားတွက်ကြည့်ဆင်ရအောင်မယ်ဟုတ်တကူတည်းပြောပြီးလင်မောင်ချစ်ခိုင်သည်ခဲတံနဲ့ဆက်ကူယူ၍တွက်ချက်လေမိမိရာတင်တောင်းရန်မင်းကတော်ကြီးတော်မြတ်ရင်ထံဝန်ခံကတိထားခဲ့သောပစ္စည်းတန်ဖိုးစည်ရင်မှာအောက်ပါတိုင်းဖြစ်၏စိန်ငကတ်တရံ3000ကျပ်စိန်လက်ကောက်တရံ3000ကျပ်စိန်ကျဲတီးတစုံ1500ကျပ်စိန်လေတုံသုံးဖို့ဆွဲကြို3000ကျပ်စိန်လက်စွပ်နှစ်ကွင်း2000ကျပ်စိန်ဘီ2000ကျပ်စိန်စတို900ကျပ်မင်္ဂလာဆောင်စိတ်1500ကျပ်စုစုပေါင်း16000ကျပ်ဗန်နိုက်လက်ကျန်ငွေ1000ကျပ်တို့ပြည့်၍မောင်ချစ်ခိုင်မှာမိမိရည်ကိစ္စအတွက်6000ကျပ်ခန့်လိုချင်သေး၏ကမ္ပဏီဖွဲ့စည်းရန်အတွက်ရှေးရာဝင်ထားကြသောငွေများမှာမိမိ၏နာမည်နှင့်စည်ရင်းသီးသန့်တွင်ထားလက်ရှိသည်တည်မှန်တော်လဲမောင်ချစ်ခိုင်သည်မိမိမပိုင်သောငွေကိုစွဲငင်ဖလှယ်ရန်အလိုမရှိခြင်းမင်္ဂလာဆောင်ရမည့်ရက်မှာ25ရက်ခန့်သာလိုတော်သည်ဖြစ်သောကြောင့်တပည့်များကိုရှမ်းပြည်သို့လွှတ်ရန်အချိန်မရှိတော့ခြင်းလက်ဝတ်လက်စားများကိုလည်းကြိုတင်၍လှုပ်နှက်ရန်လိုချေသေး၏မောင်ချစ်ခိုင်သည်စည်တံကိုတစုံပြီးတစုံစည်ထည့်တောက်ဖွာရင်းစိတ်ကူးနိုင်ဖြစ်ပေါ်လာသောအကြံတစ်ခုကိုနိုင်ဝက်ခတ်မြကြအောင်လှုပ်တဲ့မလှုပ်တဲ့ချင့်ချိန်ပြီးနောက်ဆုံးဖြတ်ပြီးတော့ခါတွင်စည်တံမှပြန်များကိုခါထုတ်လေ၏ထို့နောက်၎င်းကြံတိုင်းဆောင်ရွက်ရန်နီးလန်းကိုအနုစိတ်၍စီစဉ်ရန်အတွက်စူပါကြီးပေါ်မှဆင်း၍ဇင်းချန်လျှောက်လေ၏မောင်ချစ်ခိုင်၏အကြံမှာရပန်နေ့ကသတင်းစာတွင်မန္တလေးမြို့အောင်မြေသာဆန်ရက်ကွက်ရွှေမန်းဆန်ဆက်ပိုင်ရှင်တထေးဤသမီးနာထွင်သားပြုမင်္ဂလာအခမ်းအနားနှင့်ဆက်လင်းသောအကြံပင်ဖြစ်ချေ၏မောင်ချစ်ခိုင်သည်မန္တလေးသို့တကြိမ်ရောက်ခဲ့ဘူး၍နာထွင်မင်္ဂလာပွဲတွင်သူတို့သမီး၌၎င်းနားရမင်္ဂလာများ၌၎င်းစိန်ထယ်လက်ဝက်လက်စားတို့ဖြင့်ညလအောင်ဆင်းရင်ချေလေလေးရှိသောမန္တလေးထုံးစံကိုတွေ့မြင်ခဲ့ရသည့်ဖြစ်သောကြောင့်ထို့အကြောင်းနှင့်ဆက်လျင်၍အကြံစီပြုခဲ့ဘူးသည့်ဖြစ်ရာအရေးကြုံသောယခုခါ၌စီစဉ်ပြီးအသင့်ကဲ့သို့ရှိနေ၏တို့ဖြစ်၍စိတ်မြန်ကိုမြန်ရှိသောမောင်ချစ်ခင်သည်ဆုံးဖြတ်ပြီးနောက်15မိနစ်ခန့်အတွင်းတွင်ရန်ကုန်ဘက်သို့ကားနှင့်ထွက်လာခဲ့လေ၏အခန်း24ခေမောင်ကလေးနှင့်ထွန်းရွှေတို့သည်နေစင်းနှင်းများဆောင်ရွက်လေးရှိသည့်ထုံးစံတိုင်းငားရန်ဆိုင်ပုတ်ဆွဲကပ်ထားသည့်အိမ်လွတ်ကြီးများသို့ခြေရာလိုက်၍ကောက်ကြစဉ်ဘရင်ခံအိမ်တော်မြောက်ဖက်ရှင်စောဘူးလမ်းရှိအိမ်လွတ်ကြီးတစ်ဆောင်၏ဝင်းတွင်း၌မတင်ကားဖွာထိမ့်မတ်များတွေ့ကြရလေ၏၎င်းအိမ်ကြီး၌လူမနေသည်မှာတလားကျော်နှစ်လခန့်များရှိပြီဖြစ်ပါလျက်အိမ်ရှိစဉ်ဝင်အောက်တွင်လက်ဆက်သောကားဘေးရာတစ်ခုနှင့်လူခြေရာမြောက်များတို့ကိုတွေ့မြင်ကြရလေ၏ခင်မောင်ကလေးသည်ကိုပွေဆိုင်တင်သားများတို့စီဝေးဆဲတွင်ဖမ်းဆီးခြင်းတဲ့ပြည့်မှုတစုံတစ်ခုကျူးလွန်သောအခါတွင်လက်ပူးလက်ချက်ဖမ်းရန်ကြံရွယ်ချက်ရှိသည့်ဖြစ်သောကြောင့်ထွန်းရွှေအားနေဝင်ချိန်တွင်အစာရိတ်ခါများနှင့်တကွာအိမ်ခေါင်မိုးပေါ်သို့တက်၍စောင့်နေစေ၏အတင်သားများသည်ရပန်နေညကထိုအိမ်ကြီး၌အစီဝေးပြုလုပ်သောကြောင့်မှကထင်ရှား၏အဘဲကြောင့်ဆိုတော့ခင်မောင်ကလေးတို့တွေ့ရှိရသောကားဘင်းရာနှင့်လူခြေရာများမှာအိမ်ခါရဝင်ရောက်ကြည့်ရှုသူတို့၏ကားဘင်းရာများဖြစ်ခဲ့ပါလင်အင်းရှင်သိရမည်ဖြစ်ရာအင်းရှင်ကိုစုံစမ်းမေးမြန်းသောခါ၌အိမ်ခါသူများလာသည်ဟုမသိရကြောင်းနှင့်ပြောဆိုသောကြောင့်ဖြစ်စေသည်အကယ်၍ကိုပွင့်ဆိုင်သည်အစီဝေးဖြစ်ခဲ့ပါလင်လေ၎င်းတို့တညတဲ့နှင့်ကိစ္စပြီးလင်လေပြီးစီးနိုင်လောက်ပေ၏
mie do bien phit se sao ne chin di ma lon nai hu do to kein phit khe mao gle di thon shwe ko ain khaw mo bor do tin tha chin phit chi di sin se ma tho ne ne le chin nai mao chi khan ne hla mao do di tho nya twe mimi do tin tha mya si we yan twe ain lut mya hle le sou san cha ya twe tho ain lut ji ko myin de phit ain nga lo han ne win twe no win ywe ain yi chin ni ko chi shu cha chin phit le ya mao chi khan do thot twa bi di nao ta nai khan twin twin khe mao gle do tho ain do yaw la cha chin phit le di tho nya nai tho shwe di bo ain ji mya nai the twin sa lo le shi do kaung khe man paw ma auto ji shu ya niya ko ywe che bi le amu paw nai hle yi ka paung mawk ne me ta mya ko sa le shi le yi ta kaung jaw ta phit taing sait la do tho yet di to ywe taing sait swa shi ne yi thun shwe ma ain naw phat tu shaw sin do amu paw twin pat lat lan ka ait le man paw ko u kaung sait ka saung ne sin ain aw ma lak ne thwat la do mi yaung ko myin ya le yi ထိုကထုံးရှိသည်ဝမ်လျာမောက်ကနေရာပြင်၍ကြည့်ရာတွင်ဝင်းနာမီယာလန်းတွင်တစ်ချိန်မြင်ခဲ့ရဖို့ဒီတိုင်းဝိုင်းဖွဲ့ကရက်လက်ရှိကြသောအသင်းစည်းဝေးကိုတွေ့မြင်ရလေ၏၎င်းအိမ်မှမူအမိုးနှင့်ကြမ်းပြင်မဝေးလာသည်ဖြစ်သောကြောင့်အသင်းသားများတိုင်ပင်ပြောဆိုသည်များကိုထုံးရွှေကြားခဲ့ရလေ၏အစည်းဝေးပြီးစီးသည့်ဖြစ်အသင်းသားများဆင်းသွားကြပြီးသောအခါတွင်ထုံးရွှေသည်လည်းငွေ9000ကျပ်ကိုတရေရေမြင်ကအိမ်မိုးပေါ်မှဆင်းလာခဲ့လေ၏မန္တလေးမြို့အောင်မြေသာဆန်ရဲ့ရွှေမန်းဆက်ဆက်ပိုင်ရှင်ဦးသက်ရှိအလူမန်းတက်ကြီးမှာထေဝါယုံလဖဲ့ရီခန်းနှင့်အလွန်တရာခန်းနာတိုက်မြိုက်စွာခင်းချင်းပြင်ဆင်ထားလျက်ပေတာမောင်ကလေး၏ဆိုင်ဖြင့်တချိန်ချင်းရှိစေ၏၎င်းအလူကြီးမှာပတ်စံဝါလာတယောက်၏အလူဖြစ်သောကြောင့်မြို့ပေါ်ရှိဂုံတွေရှိလူကြီးလူကောင်းဟုသည်များဖိတ်မန္တကပြုထားတဲ့အတိုင်းလူကုန်တန်တိုင်းလိုပင်လာရောက်ကြလေ၏အလူတန်းနှင့်မင်္ဂလာဆောင်ပွဲထိုင်များတွင်အပရိသတ်တို့သည်မိမိတို့၏အသီးမိတ်ဆွေများအားပွဲထိုင်မတိုင်မီရက်ပေါင်းများစွာကစကားချိတ်ဆက်ထားပြီးလင်ငှားရမ်း၍ရသည်များသောစိန်ထယ်လှုပ်ဝက်လက်စားများကိုကြည်ကောင်းယုံများတဘောမထားဘဲမိတ်များလင်များသည့်လျောက်ပြုတ်တိုက်ဥတိုက်ထက်စစ်ရောပြုံးအယံကာရောဝစ်စင်သက်သောလေ့ကျင့်ဒီကမန္တလေးမြို့၌အဆိုးဝါးဆုံးဖြစ်ချေသည်ထို့ပြင်နာထွေးမင်္ဂလာခန္ဓာများတွင်သူတို့သမီးသည်မျက်နှာကြီးတယောက်၏သမီးဖြစ်ခဲ့ပါလင်အသီးမိတ်ဆွေရှိသည်များတို့၏စိန်ထဲလက်ဝက်လက်စားများအားလုံးသည်ထိုတကယ်မ၏ကိုယ်ကာယတွင်စင်ရင်ချင်းမဟုတ်ဘဲခြေဆုံးကောင်းဆုံးသိမ့်ကျုံ၍ဖို့ထားတတ်ကြသည့်ဖြစ်ရာကလေးမများမှအိမ်တွင်းမှမန်တပ်ထဲသို့ရောက်အောင်လူများတွဲ၍ထုတ်လာကြရလေ၏နားရံမိန်ကလေးများမှလည်းထိုနှင့်အတူပင်ဖြစ်ကြ၏ဆက်ပိုင်ဦးတက်ရှိလူ၌အပရိသတ်များသည်ကုံတယ်ကြီးကတော်များဆက်ပိုင်ကတော်များအရာရှိကတော်များဝှက်လုံကတော်များဖြစ်ကြသောကြောင့်စိန်ချင်းမိုးမုံလည်းရှိကြရာသူတို့သမီးနှစ်ယောက်နှင့်နားရံလေးယောက်တို့မှလည်းစိန်သုံးရွှေတုံးကလေးများကဲ့သို့အယောင်တလက်လက်တစ်ဖက်ဖက်တောက်ပြောင်လဲအပရိသတ်တို့၏အလဲတွင်ထိုင်နေကြလေ၏ဧည့်သည်များသည်မန္တလေ၌ကပြလက်ရှိသောအငိမ့်ပွဲကိုကြည့်လဲလူပြက်များ၏ပြက်လုံးကြောင့်တဟာဟာတဝါဝါရှိနေကြရာတွင်မော်တော်ကားတစ်စီးဆက်ရောက်လာမှာကားပေါ်မှမျက်နှာဖုံးကိုစင်းနဲ့လူခဏယောက်တို့ဒီဖြက်လက်တွက်လက်စာခုံဆင်းလာကြပြီလင်တယောက်ဒီတမြောင်တလက်နဲ့မန်တပ်ပြင်တွင်စောင့်နေရည်၍၆ယောက်ဒီမန်တပ်တွင်တို့ရုပ်ချီးဝင်ရောက်လာကြလေ၎င်းတို့နဲ့၂ယောက်ဒီ၆လုံးမျိုးကိုစင်းနဲ့ရှေ့ဆုံးမှဝင်လာ၍မန်တပ်တစ်ခုလုံးကိုတိမ်ယုံကချိန်ရွယ်လက်မဆိုင်တို့ဝင်မရှုပ်နဲ့တော့မထနဲ့ထားတဲ့လူပြစ်လိုက်မယ်ဟုစူးရှထက်မြက်နှက်ကျဲတည်ငိမ်သောတန်ဖြစ်ခက်ဆက်ဆက်ငေါ့၍ပြောလိုက်ရာထိုတန်ဒီကဩဇာတန်ပါလာသောတန်ဖြစ်သောကြောင့်တနက်ကိုမမြင်ရတော့သူတို့ပင်လင်ဆန့်ကျင်ဘက်ပြုတ်မှုရန်မဝင်ကြဘဲကြောင်တောင်ငင်းလက်ကြည့်နေကြလေ၏တနက်နှင့်လူနှောင်းနှက်တယောက်ဒီအပေါဝါ၌၎င်းအခြားတယောက်ဒီမန္တ၏နဘေးတစ်ဖက်မှ၎င်းရဲဝံ့စွန့်စားသောကိုဟံမူယာနှင့်ရက်လေပရိတ်သတ်အလုံးကိုတနက်နှင့်ထိန်သားစဉ်ကြံလူလေးယောက်တို့သည်သူတို့သမီးများနှင့်နားရံများထိုင်လျက်ရှိရာမန္တလေတို့ဝင်သွားကြလေ၏မိန်ကလေးများဤသို့ရောက်ကြတော့ခါလူလေးယောက်တို့သည်ဆရာ၏ဩဝါဒတိုင်းမလျော့လို့မတင်လွန်သောမျက်နှာထားများနှင့်တငယ်မတို့၏လက်ဝဲလက်စားများကိုကျင်လည်လျင်မြန်စွာဖြုတ်ယူကြလေရာမိန်ကလေးများသည်လူကြီးများ၏မျက်နှာကိုလှမ်းကြည့်လျက်ငြိမ်ဝှက်စွာခံနေကြလေ၏ထိုခဏ၌ဒိုင်းကနေတနတ်တန်တစ်ချက်ကြားကြရပြီးနောက်မန္တ၏အမိုးရှိအပေါက်တစ်ပေါက်မှ၆လုံးပြူ၆လက်ကင်ထားသောလက်၆ဖက်ထွက်လာ၍လူစုများအားတယောက်စီချိန်ရွယ်ထားစဉ်အရက်ဝတ်အရက်စားနှင့်ပရိတ်သတ်လည်းတွင်ထိုင်လျက်ရှိသောခေမောင်လေးသည်လက်နက်အလင်းဆွဲကင်ခြင်းမရှိဘဲထိုင်ရာမှရုတ်တက်ထား၍လူစုကောင်းဆောင်၏တည်ငြိမ်သောတံမျိုးဖြင့်ကိုင်းဒီတခါကျွန်တော်လည်းဟုယဉ်ကျေးစွာပြောလိုက်၏
မန္တလေးနဘေးတစ်ဖက်၌တနန်းနှင့်စောင့်နေသောလှမောင်သည်အပေါဝတွင်စောင့်နေသောမောင်ချစ်ကန်အားလှမ်း၍ကြည့်လိုက်ရာမောင်ချစ်ကန်ကဦးခေါင်းကိုရမ်းခါ၍ပြသောကြောင့်တနန်းမြောက်ကန်ထားသောလက်ကိုချထားလိုက်ထို့အခါအမိုးပေါ်မှစောင့်လျက်ရှိသောပလိတ်များသည်မန္တတွင်သို့ခုန်ဆင်းကြ၍လူစုများ၏အနီးသို့ချင်းကမြေပြုတ်တဲ့တပြိုင်နက်မောင်ချစ်ကန်သည်ရှေ့ဆုံးမှခေါင်းတည့်၍ထွက်ပြေးလျာတပည့်များလည်းနောက်မှလိုက်ကြ၍၎င်းတို့နောက်မှပလိတ်များသည်လည်းစုပြုံကာလိုက်ကြလေ၏ခင်မောင်ကလေးကမိမိတပည့်များဟာလူစုများကမပြစ်ခတ်ပဲမိမိတို့ကစတင်ပြစ်ခတ်ခြင်းမပြုဖို့မှားထားတော်လေပလိတ်တယောက်ဒီအဖမ်းခံတော်မူခဲ့သောငြိမ်ဝှက်စွာနေပြီးမှရုတ်တရက်ထွက်ပြေးသွားသောမောင်ချစ်ခိုင်ကိုရောင်ရမ်းကာပြစ်လိုက်မိလေရာမောင်ချစ်ခိုင်မှာတရိုင်တရိုင်နဲ့တိမ်ဆောင်းသွားလေ၏တို့ရတွင်နောက်မှကဲ့၍ပါလာသောလှမောင်ကတွဲတူဖေးမှ၍အစင်သည့်ဆန်နိုပြီးရှိနေသောကားပေါ်သို့ထိုးတင်ပြီးလင်အပြင်ဆောင်လူစုကမောင်းနှင်လေ၏မိန်းကလေးများ၏လက်ဝက်လက်စားများကိုဖြုတ်ကြသောလူစုတယောက်မှမူပလိတ်များနှင့်ထွေးလုံးတက်ပုတ်လည်းရှိကြ၏ထိုသူတို့သည်တစ္ဆာရှိသောတပည့်များဖြစ်ကြသည့်အတိုင်းဆရာကိုပလိတ်များမမိစေခြင်းကမန္တပေါ့မှစုယုံပိတ်ဆို့ခုခံလည်းရှိကြ၏လူစုလေးယောက်တို့မှာတနက်ကင်ဆောင်သူမပါပဲလက်ချီတသက်ခုခံကြခြင်းဖြစ်သောကြောင့်ခင်မောင်လေးကလည်းတနက်ကိုအသုံးမပြုစေပဲလက်ရဖမ်းဆီးဖို့အမိန်ပေး၏မောင်ချစ်ခိုင်တို့၏ကားသည်ထွက်တော်မီစစဲအချိန်ယူလက်ရှိစဉ်လူစုလေးယောက်တို့သည်ပလိတ်များနှင့်ထွေးလုံးတက်ပုတ်နေရမှအချိန်မရတရရှိနေရသောကားစီတို့တဟုန်ထဲပြေးသွားကြ၍နှောင့်မီးမှတချို့နှစ်ဘေးမှတချို့ခုန်တက်ကြလေ၏၎င်းတို့နဲ့တယောက်မှာချီချော်ကြသွား၍တယောက်မှာကားနောက်မီးပေါ်သို့ရောက်ပြီးမှဇွဲကောင်းသောပလိတ်တယောက်ကဆွဲထားလိုက်လျာကထို့နောက်၎င်းတို့မှာပလိတ်များလက်တွင်ကျန်နေရစ်ခဲ့လေ၏ထို့အခါပလိတ်များသည်မန်းတန်းဤ၌ဆက်ရက်ထားသောကားများပေါ်သို့ခုန်တက်ပြီးနောက်လူစုများနောက်တို့လိုက်ရန်ဆက်နိုးကြလျာအားလုံးသောကားတို့မှာအပြင်ဆောင်လူစု၏လက်ချက်ကြောင့်ဘိန်းများပြားလဲရှိသည့်ဖြစ်ကိုစိတ်ပျက်စွာနှင့်တွေ့မြင်ကြရလေ၏လူစုများ၏ကားမှမူထိုအချိန်ခါ၌လမ်းတောင်မှချိုးခွေ့သွားပြီဖြစ်သောကြောင့်နှောင်မီးကိုမျှမမြင်ကြရတော့ချေမန်းတပ်တွင်ဖြစ်ပြမှရေတားရ၌အချိန်ကြာရှိသောလေစင်စစ်ဖြစ်ပြမှမူအလွန်လှင်မြန်လာသည့်ဖြစ်သောကြောင့်ရှေးဦးစွာလူစုများဆက်ရောက်ထားဒီမှဆာ၍ထွက်သွားတော့ချိန်တို့တိုင်အောင်၅မိနစ်ထက်ပိုမို၍ကြာမည်မဟုတ်ချေခင်မောင်လေးသည်လှက်ရဖမ်းဆီးမိသောလူစုနှစ်ယောက်ကိုပလိတ်များဝိုင်းရန်စီလျက်ဌာနသို့ပို့လိုက်လေ၏အခန်း25မောင်ချစ်ခိုင်နှင့်မိမိရီတို့ထိမ်းမြန်းလက်ထက်ရင်ရက်သက်ထားသောနေ့မှာ1296ခုနေုံလာဆန်း9ရက်နေ့ဖြစ်လေရာခင်မောင်ချင်းနှင့်ခင်မောင်လေးတို့တွေ့ဆုံရန်ညောင်ပင်ကြီး၌ဓာတ်နှင့်ထိမ့်မတ်ထားသောနေ့မှာလေ1296ခုနေုံလာဆန်း9ရက်နေ့ပင်ဖြစ်ကြောင်းကိုဖတ်ရှုသူတို့မှတ်မိကောင်းမှတ်မိကြပါလိမ့်မည်ထိုနှစ်နေဝင်တည်နှစ်တပြိုင်နက်ခေမောင်လေးသည်ချင်းစုထားရဖြစ်သောလမ်းတော့ညောင်ပင်ကြီးတို့တွားရောက်၍ဇင်းချံလျှောက်လည်ရှိလေ၏ခင်မောင်လေးစိတ်မှာအမျိုးမျိုးသောကြောင်းတို့ကြောင့်တုံလုံးချောက်ချားလည်းရှိကြ၏ရင်းခဲတို့တုံလုံးရသည့်အကြောင်းများနဲ့ငါးနှစ်တိတိကွဲကွာနေခဲ့ရသောအကိုနှင့်ပြန်လည်တွေ့ဆုံရမည့်အရင်နှင့်ထိုညာ၌မိမိတို့လက်ထက်မင်္ဂလာဆောင်နှင်းမည့်ရည်တည်ကအကြီးကျယ်ဆုံးအလေးနက်ဆုံးဖြစ်ကြ၏ခင်မောင်လေးသည်နိုင်ကိုတချီချင်းနှင့်စင်းကြံလျှောက်နေ၍နိုင်တဝက်ခတ်မြကြတော့ခါတွင်ကားတစ်စီးသည်ဘောင်ဒရီလမ်းဘက်မှမောင်းနေလာ၍လမ်းတောင်း၌ရုတ်တရက်ထိုးဆိုင်ပြီးလင်ကားပေါ်မှလူတစ်ယောက်ခုန်ဆင်းလာ၍အနီးသို့ချဉ်ကပ်လေ၏သူရတွင်ထိုသူကခင်မောင်ကြီးမဟုတ်ချေအင်စပက်တော်မင်းဦးခင်မောင်လေးဟုတ်ပါစားခင်ဗျာဟုတ်ကဲ့ဌာနဦးခင်မောင်ကလေးပါပဲဒါဖြင့်ကားစီကိုတစ်စိတ်လောက်ကြွပါခင်ဗျာခင်မောင်လေးသည်ကားနီးတို့ချင်းကပ်မိတော့ကလူနှစ်ယောက်၏အလဲတွင်ခတ်မိမိထိုင်နေသောလူတစ်ယောက်ကိုမြင်သည်ဖြင့်အလိုလေကိုကိုကြီးပါကလားကျွန်တော်မှလာမလာနိုင်ပါမလားလို့ပူပန်နေမိပါတယ်ကိုကိုဟိုနေ့ကဘယ်နေရာထိသွားသလဲပြဆမ်းမအောင်ကျွန်တော်ကမပြစ်ဖို့ပြောထားလဲနဲ့တည်မိုက်တဲ့ကောင်ကိုကိုဖြစ်မှဖြစ်ရလေကိုကိုစကားကြားချင်ပြောဖို့အချိန်မရဘူးတက်ွယ်ကားပေါ်ခင်မောင်လေးဒီကားပေါ်တို့တက်လျာကားလေလန်ကက်စတာလမ်းပေါ်တို့မောင်းနေလေ၏လန်ခီနိုင်ညီကိုညောက်တို့ဒီတစိမ်းများပါလာသည့်တို့ကြောင့်စိတ်စိတ်သာလင်လိုက်ပါလာကြလေ၏လန်ကက်စတာလမ်းဦးအောင်ဖေးနေ၌ကမင်္ဂလာဆောင်တို့လာရောက်ကြသောအေဘရစ်တ်များသည်၄ယောက်တဝိုင်း၅ယောက်တဝိုင်းစသဖြင့်စကားသီးသူပြောဆိုလည်းရှိကြ၏၎င်းတို့ပြောဆိုကြတော့အကြောင်းအရာမှာမင်္ဂလာဆောင်တို့သားမပေါ်လာခြင်းသည်ဟုသောအကြောင်းအရာပင်ဖြစ်ချည်သည်
ဦးအောင်ဖေနဲ့ဒေါ်ကြည်ဝင်းတို့ဒီမောင်ချစ်ခိုင်မှာအရေးလွန်ကြီးသောကိစ္စတစ်ခုတော့ကြောင့်ခရီးလွန်လက်ရှိနေတဲ့ဖြစ်မင်္ဂလာဆောင်နှင်းရကိစ္စကိုမိမိပင်မရှိတော့လဲဆက်လက်စီမံများစီမံထားကြဖို့ကြောင်းမိမိမှာထိုနှင်းရကိုပြန်လာခဲ့မိကြောင်းနဲ့တန်ကြိုးရထားပြီဖြစ်ကြသည့်ပြင်မင်္ဂလာဆောင်နှင်းဖို့ကုန်ကြစရိတ်ငွေ1500ချက်ကိုလည်းဦးလာဘော်နဲ့ဒေါ်မြရင်တို့၏လက်မှတ်တစဉ်ရနှက်ပြီဖြစ်ခဲ့သည်ထိုကဲ့သို့ဈေးအိမ်ဝင်ရရှိပြီးသည့်ပြင်ဖိတ်စာများကိုလည်းရိုက်နှိုက်ကမ်းလှမ်းပြီးဖြစ်စေသောကြောင့်ဦးအောင်ဖေတို့သည်သူတို့သားပင်မရောက်လာသေးတော့လေမောင်ချစ်ခိုင်ဂျင်းနှက်နှင့်ဦးလာဘော်လင်များတို့ကိုယုံကြည်စိတ်ချသည့်ဖြစ်၍တစုံတရာမတင်ငါချင်းနှောက်နေခြင်းမရှိဘဲစီမံမြဲတမ်းစီမံကြလေ။မောင်ချစ်ခိုင်ကတင်တောင်းရန်ကတိထားခဲ့သောပစ္စည်းများမရောက်လာသေးခြင်းကမှန်၏။တို့ရတွင်ဦးအောင်ဖေကပစ္စည်းကိုအရေးမလုပ်သည့်တကြောင်ဒေါ်ကြည်ဝင်းကမောင်ချစ်ခိုင်ဆိုရင်ပြီးစီတော်ဟုတဘောထားသည့်တကြောင်မိမိကြီးကလည်းခင်မောင်ကလေးနဲ့လွဲရတော်ဘဝ၌ပစ္စည်းပါတီဖြစ်စေမပါတီဖြစ်စေခရုမဆိုင်သည့်တကြောင်ကြောင့်ပစ္စည်းများမရောက်သေးသည့်အတွက်နှောက်နေခြင်းမဖြစ်စေဘဲဆက်လက်စီမံကြခြင်းဖြစ်ချေသည်ရှင်းနိုင်ထိုးတော်လဲသူတို့သားမပေါ်လာသေးဘဲရှိနေခဲ့လင်တာဝန်ခံဖြစ်သောဦးလာဘော်လင်များတို့မှပြာရာခက်လက်ရှိချေပြီးဦးအောင်ဖေလင်များတို့မှလည်းမျက်နှာမတာတော့ချေရည်ရည်မူကားမိတို့များသုံးလုံးချောက်ချားဟန်မရှိပဲအိန္ဒြေရစွာနှင့်အခန့်တခန့်ထဲတွင်မိန်းကလေးတငယ်ချင်းများနှင့်စကားပြောလဲရှိနေ၏။အဲပရိသတ်တို့မှမူမိန်းငေါတူကငေါတီးတို့လောင်တူကလောင်ရှိနေလေ။ဘဲနဲ့လဲဘဲနဲ့လဲဟူသောမိကုံးကိုမန်းတက်ကြီးတစ်ခုလုံးနေရာတကာတိုင်း၌မေးမြန်းလဲရှိကြ၏။ထိုခဏ၌မန်းတက်ကြီးရှိတွင်မော်တော်ကားစီးဆက်ရောက်လာ၍လူနှယောက်တို့သည်တတရလူတစ်ယောက်ကိုကားပေါ်မှတွဲ၍ချလာပြီးလင်မန်းတက်သွင်းတို့တွင်းလာကြလေရာ။ပရိသတ်အားလုံးတို့မှာအံ့အားသင့်ကငေးလေကြည့်နေကြလေ၏နောက်တစ်ခဏ၌မောင်ချစ်ခိုင်မောင်ချစ်ခိုင်ဟူသောတီးသောစကားတန်သည်မန်းတက်ကြီးတစ်ခုလုံးအနှံ့ပြားဖြစ်ပေါ်သွားလေ၏ထိုကဝင်ကြီးဦးလာဘော်နှင့်မင်းတော်ကြီးတို့များရင်တို့သည်ပြာဤပြာရာနှင့်ထွက်လာကြ၍အချိုးချောင်းမင်းများရန်မောင်ချစ်ခိုင်ဤသို့ချင်းခဲ့ကြလေရာမောင်ချစ်ခိုင်ကမူရှင်းလင်းပြောပြခြင်းမပြုသေးဘဲမိမိရီကိုခေါ်ခဲ့ဖို့သာလင်ပြောလေ၏နောက်တစ်ခဏ၌မင်္ဂလာဆောင်ခန္ဓာတို့လှပတင်းတယ်စွာဝတ်ဆင်လက်ရှိသောမိမိရည်သည်အိမ်တွင်းမှထွက်လာ၍မန်းတပ်သွင်းတို့ဝင်လာလျာမောင်ချစ်ခိုင်သည်မိမိရည်ကိုသူတို့တမီးသွက်ခင်းချင်းပြင်ဆင်ထားသောနေရာ၌ထိုင်စေ၏ပရိသတ်အားလုံးတို့သည်မိတို့ပြုမိကိုနားမလည်နိုင်သေးဘဲအံ့ဩသောမျက်နှာထားများနှင့်ငြိမ်းလက်ကြည့်နေကြစဉ်အသီးမုန့်များကိုလည်းရက်တန့်ထားသောကြောင့်မန်းတပ်တစ်ခုလုံးတိတ်ဆိတ်စွာရှိနေလေ၏မောင်ချစ်ခိုင်သည်ခင်မောင်ကလေးနှင့်လှမောင်တို့ကိုမိကမိမိရည်အနီး၌ထိုင်လျက်အောက်ပါတိုင်းပြောဆိုလေ။ကျွန်တော်စကားကြချေစွာမပြောနိုင်တဲ့အတွက်အဖြစ်ပြက်ကိုအချင်းယုံပြီးပြောပြစီမင်းပရိသတ်ပေါင်းခင်ဗျာ။လူကြီးမင်းများကကျွန်တော်ကိုမောင်ချစ်ခိုင်လို့သိနေကြတော့လေကျွန်တော်အမိရင်းကခင်မောင်ကြီးပါတယ်ခင်ဗျာ။ပင်စင်ငိမ့်စားရေးပိုင်ဦးကျော်တွင်းရဲ့သားကြီးပါ။ဟောဟူမှထိုင်နေတာကျွန်တော်မွေးတပတ်ခင်ရင်းပါပဲ။ဟောရကကျွန်တော်ညီရင်းခင်မောင်ကလေးပါခင်ဗျာ။ထိုခဏ၌ပရိသတ်များလည်းအုတ်အုတ်ကြက်ကြက်ဖြစ်သွားလေရာလှမောင်ကဆရာ၏အခြေမရှိတော့ဖြစ်ကိုသိသဖြင့်တောင်းပန်ရာ၏ငြိမ်သက်တော်ကားကျွန်တော်ဟာမိဘစကားကိုနားမထောင်တဲ့သားမိုက်တယောက်ပါခင်ဗျာဟောရာကမိဘစကားကိုနားထောင်တဲ့သားလိမ်ပါပါကျွန်တော်တဘောကလောကမှာလူကြီးမိဘစကားကိုနားထောင်ခြင်းနားမထောင်ခြင်းဟာအရေးမကြီးဘူးလို့တဘောပိုက်ပြီးထင်သလိုမြင်သလိုကြီးပွားအောင်ကြံခင်းမိပါတယ်တို့တော့ဟိုးသနေ့ကတော့မှနောင်တကြီးရစီဖို့ဖြစ်လာခဲ့ပါတယ်ကျွန်တော်ဟာပွဲစားမောင်ချစ်ခင်ဖြစ်နေဝေမင်းသမီးကိုအကြံနီအနုနီနှစ်နီးလုံးနဲ့ကြံစီခဲ့ပါတယ်ရှေးဦးစွာကြံစီစဉ်ကတော့ကျွန်တော်ညီကချစ်ချစ်ဆုံးမနေတဲ့အကြောင်းကိုကျွန်တော်မသိရပါဘူးတို့တော့နောက်ကိုကျွန်တော်တည့်ရပြန်တော့အဲ့ဒီအမောင်မျိုးဟာအကြီးဆုံးသောအမောင်မျိုးဖြစ်တဲ့လျောက်ညီကိုမထောက်ညာပဲကျွန်တော်ဆက်လက်ပြီးကြံစီခဲ့မိပါတယ်ကျွန်တော်ကြံစည်တဲ့အတိုင်းအထာမြောက်တော့လေကျွန်တော်ဟာမိမိရဲ့ဖူးစာရှင်မဟုတ်ပါဘူးခင်ဗျာဖူးစာရှင်အစ်စ်ကဟော်ရီကညီခင်မောင်လေးပါပဲပရိသတ်များဒီအိုးအိုးကြက်ကြက်ဖြစ်သွားပြန်ရာလှမောင်ကတောင်းပန်ရပြန်၏ထို့နောက်ဆက်လက်၍ဒီကနေ့ညမှာမိမိရင်းနဲ့ကျွန်တော်လက်ထက်ထိန်များဖို့လူချင်းမင်းများကိုဖိတ်ကြားထားခြင်းမှန်ပါတယ်သို့တော့ကျွန်တော်မှတက်တန်းစီနေပါပြီနောက်ဆုံးချိန်ပြုပြင်ခြင်းပဲလို့တဘောထားပြီးမကောင်းမှုပြုခဲ့ရမှာကျွန်တော်မှတနက်တန်ရရခဲ့ပါပြီ။ကိုပွင့်ဆိုင်အသင်းကောင်းဆောင်ဆိုတာကျွန်တော်ပါပဲခင်ဗျာ။ပရိသတ်များသည်ရှေးကားထက်စူးစူးညံ့ညံ့ဖြစ်ရသွားရာလှမောင်ကတောင်းပန်ရပြန်၏။ဆက်လက်၍
ကျွန်တော်ပြောခဲ့တဲ့အတိုင်းဒီကတိညာမိမိရင်းနဲ့ကျွန်တော်လက်ထပ်ထိမ်းများဖို့လူကြီးမင်းများကိုဖိတ်ကြားခဲ့ရမှာကျွန်တော်ပြက်ကွက်တော့လဲမင်္ဂလာဆောင်မပြက်ကွက်ပါစေနဲ့ခင်ဗျာမိမိရီကိုကျွန်တော်လူစိုးငချစ်ကင်ထက်ဖူးစာရှင်မှန်တဲ့တားလိမ့်မှခင်မောင်လေးနဲ့တဘောတူညီကြတာဖြင့်ပရိသတ်များကလက်ခုပ်တီးတော်မူကြပါခင်ဗျာမန်တပ်တစ်ခုလုံးမှာလက်ခုပ်တံများဖြင့်တဖြောင်းဖြောင်းညံလဲရှိလေ၏အတန်ရဆဲတော့ကမောင်ချစ်ခင်သူမဟုတ်ခင်မောင်ကြီးကဆက်လက်၍ပရိသတ်များကယခုကဲ့သို့တဘောတူညီကြောင်းထင်ရှားစွာဖော်ပြပြီးဖြစ်ခြင်းကြောင့်ကျွန်တော်တို့မွေးတပခင်နဲ့မိမိရီမိခင်ဖခင်များကလည်းတဘောတူညီကြလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျာထိုကဥကြော်တော်နဲ့ဦးအောင်ဖေဇနီးခင်မတို့ကတဘောတူညီကြောင်းနဲ့ဝန်ခံကြတဲ့တွင်ခင်မောင်ကြီးသည်မိမိညီအားကားထဲ၌မိမိကအသင့်ဆောင်လာခဲ့သောအဝတ်အစားများကိုဝတ်ဆင်စေရန်ဆေလွှတ်လိုက်လေ၏ခင်မောင်လေးသည်ပစိုးရှည်အုတ်ပေါင်းရင်ဖုံးအင်းကြီးစသည့်တို့ဖြင့်တိုင်းမြိုက်စွာဝတ်ဆင်၍မန်းတပ်သွင်းတို့ဝင်လာတော့ခါခင်မောင်ကြီးသည်ခင်မောင်လေးအားတို့သား၏နေရာ၌ထိုင်စေ၏၎င်းနောက်မိမိရည်လက်နှင့်ခင်မောင်လေးလက်ကိုခင်မောင်ကြီးကိုယ်တိုင်ကန်၍တပ်ပြီးလေမိဘစကားနားထောင်ညာကတံပြားကြောက်ဆောင်ကျိုးတော်ပြောင်းဆိုတဲ့စကားတိုင်းမိဘစကားကိုနားထောင်ကြတဲ့အချင်းလင်များဖြစ်ကြတဲ့လျောက်အသက်120ရှည်၍ကိုယ်စိတ်နှပြချမ်းသာတုခရကြပါစေကုန်သတည်းဥဆုတောင်းပတ္ထနာပြုပြီးတဲ့နဲ့တပြန်နဲ့တောင့်ထားတော့အားကိုလျှော့ချလိုက်တော့ခင်မောင်ကြီးမှာဘဝတစ်ပါးတို့ပြောင်းသွားကွယ်လွန်ရရှာလေသတည်းဟုတ်ကဲ့ပါခင်ဗျာဒီညလေးမှာပဲဆရာကြီးရွှေဦးတော်ရေးတာတဲ့လက်နှစ်တွဲဆိုတဲ့ဝတ္ထုကြီးပြီးဆုံးလို့သွားပါပြီခင်ဗျာနားဆင်ပေးသူရောက်စီတိုင်းကိုကျေးဇူးတင်ပါတယ်ခင်ဗျာ